ရေခင်းရွာကလေးအင်ချီကတရာကြောကြောမိဟိုဖရာအလောက်ကတောင်သူလဲလောက်ငွေကြီးကျော်ရသူအချို့က၃၄ဦးလူတော်များကထိုသူများနဲ့အကျွေးမကင်းကြထိုသူကျဲအိမ်များနဲ့အဝင်ထွက်ရှိနေကြသည်မှာအနှဖားပေါင်းနဲ့အချီပမာတောဝင်ထွန်းခုတ်မှုရှာမြစ်ချိုးပန်းစော့ပြီးအသက်မွေးကြသူများလည်းရှိကြသည်မလောင်းငါးကြတော့လဲကြောက်ကြချင်းကင်းမဲ့ခါရောက်ရဘွားမှာအလိုက်အထိုက်ပင်နေကြရသည်ရောက်ရဲကြရသည်ဥဝဲဥဝဲနနက်ခင်အာယုံအချိန်ကိုခလေးငိုတန်ကဖြိုခွင်းလိုက်သည်ရေကင်းရကလေးတစ်ခုလုံးလှလုတ်ခါခါဖြစ်သွားခဲ့ရသည်မွေးပြီးဟဲ့မွေးပြီးရောက်ကြလေတော့ရောက်ကြလေမိနေခန်းထဲမှာလက်သက်တော်ပွားမကြီးအတန်ကအာပါတရားអော်လိုက်သည်မျိုးဟာမွေးပြီတဲ့ကိုတန်လာသည်ဝမ်းသာအာရဖြစ်သွားကမိနေခန်းထဲသို့ပြေးဝင်သွားမိပြုသည်ဟဲ့ဘယ်နဲ့တော့ခဏနေအောင်လေပေါကြော်သည်ကိုတာလာ၏လက်မောင်းကိုလှမ်းဆွဲလိုက်သည်ပေါလာ၏ခြေလန်းကလန်တော်မှပင်ရက်တန့်သွားခဲ့သည်ရောက်ခမားကိုကြောက်ယူသိရင်ဆွဲရှိသောကြောင့်ဘာဖြစ်လို့လဲလို့ပြန်မမေးရောက်ခမားနှင့်တမတ်တို့၏အတန်များကိုတော်ဖွားမိကြားနေရသည်တခဏအကြာတွင်အနီးဖြူဖြူပဲပတ်ထားသောခလေးကိုချီပြီးအခန်းပြင်သို့ထွက်လာခဲ့သည်တမီးမွေးနှင့်ခလေးအတွက်အနီးပိစကိုဥပေါကြော်ကကြိုတင်ရှာဖွေထားခြင်းပင်မြည်ဦးမှုတွေ့ခဲ့ရလုံကြီးဟောင်းအဆုတ်များနဲ့မထွေးရမပိုင်ရဟုသတိပေးထားသည်ဟောဒီမှာနှစ်သားကိုကြည်စံပါအောင်ဟဲ့တာလာရဲ့ဟာတာကဖြူဖြူပွေးပွေးဝါဝါကဲကဲကြီးပါလားဖွားမိရဲ့ချစ်စရာကြီးဗျာတို့ဖွားမိလက်ထဲကခလေးကိုဆွဲယူကချီမီပြူရဟဲ့ဟဲ့ခလေးဇက်ကြိုးသွားအောင်မယ်ခါရုပ်ကြိုးလိုက်မယ်နင်ကချီတက်တာလည်းမဟုတ်ပဲနဲ့ဟောဒီလိုကိုင်းဟောဒီလိုချီဒီလိုနဲ့ကိုတာလာကြီးလက်စီကိုခလေးကရောက်သွားသည်ဥပေါကျော်ကလည်းဟာမဆောင်နိုင်ပဲကလေးကိုအနီးကတိုးဝင်ကကြည့်သည်လက်ဖွာလက်ချောင်ကလေးတွေကိုကင်လျက်ခြေတလုံးခြေပမုတ်ကဲ့ကဲ့လေးတွေကိုကင်လိုက်သည်နဲ့ပီတိဖြစ်နေသည်အော်မဝေကောနေကောင်းရလားအဖွားမိကိုတာလာကယခုမှဇနီးကိုတတိယသွား၏ကောင်းပါတော့ကောင်းပါကဲနေမိမကိုသွားကြည့်လိုက်အောင်ဟုတ်ဟုတ်ဟုတ်ကဲ့ကိုတာလာဒီကလေးကိုဒေါ်ဖွားမိလက်ထဲကိုပြန်ထည့်ပေးလိုက်သည်ထို့နောက်အခန်းထဲသို့ဝင်သွားခဲ့၏မဝင်မိသည်အဲ့ရထမှာတစောင်းလန်းရင်မှိန်နေ၏ကိုတာလဝင်သွားတော့အခါမျက်ခွန်တွေကပွင့်လာ၏နေသာရက်လာမဝေကောင်းပါတဲ့ခလေးကိုကောကြည့်ပြီးပြီလားကြည့်ပြီးပါပြီဖွန့်ဖွန့်ပြပြနဲ့အတော်ချစ်စရာကောင်းတယ်နော်ဘသူနဲ့တူတယ်အဲ့ဒါတိတ်တိတ်ချာချာမကြည့်ရသေးဘူးမဝင်မိနှကန်းစုသွားလေသည်သူမဤမိခင်တော်အေးကရွာထဲမှပြန်ရောက်လာသည်ခလေးကိုခြိသားတော့ဥပေါကျော်ကိုတွေ့လိုက်ရ၏ဟာမွေးပြီလားမြန်လိုက်တာအေးဟဲဘလောင်းမတာဝမ်းမလာလိုက်ရဘူးမြန်လိုက်တာမအေးကိုဒုက္ခမပေးဘူးငါမီးကအကျိုးပေးရုံမှာဥပေါကျော်ကဝမ်းသာအားရပြောလိုက်သည်ဒေါ်အေးခအကြောင်းရှိရရွာထဲသို့သွားခါစားပင်တမီမဝေမီမှာဝမ်းစာပြီးနိုင်ုံပဲရှိသေးသည်လက်သက်ဒေါ်ဖွားမိကိုအိမ်သို့လွှတ်လိုက်သည်သူမကအိမ်အိမ်ကိုဆက်သွားသည်တိတ်မကြလိုက်ယခုပြန်လာတော့မွေးပြီတဲ့အန့်ချက်ကမကုန်နိုင်မြေဦးလေးကိုဥပေါင်းကျော်၏လက်ထဲမှယူကခြိလိုက်သည်ဟုတ်ပါရဲ့တော့ငါမိကဖွန့်ဖွန့်တရွားနဲ့ချစ်စရာကြီးဝမ်းသာအားရနဲ့ပြောလိုက်သည်တရှုပ်ရှုပ်နဲ့လည်းနန်းသည်အမေခလေးနာသွားပါဦးမယ်အမေနင်ကအဖြစ်သေးနေလိုက်တာငါကဖွဖွားကလေးနန်းတာပါဟဲ့အလိုခလေးရဲ့မေးအောင်မှအမှတ်ကြည့်နေတော့ဟင်းဟုတ်လားငါလည်းတိတိကျကျမကြည့်မိဘူးမှန်းပြစမ်းပါဦးတော့ဖွားမိကမိနစ်ခံထဲနဲ့ကိုသွားမိပြုတ်ပြီးမှပြန်လှည့်လာသည်ကလေးဤမေးအောက်တွင်ဝိုင်းဆက်သောအနီမတ်သေးသေးလေးကိုတွေ့လိုက်ရသည်အေးဟဲ့ကလေးကမွေးရပါအမှတ်လေးပါလာတယ်ထူးကြတယ်မအေးလဲခဏပဲဝမ်းနာလိုက်တယ်ဒါတောင်မှရုပ်ပြက်ဆင်ပြက်နာတာမဟုတ်ဘူးချက်ချင်းကိုမွေးတာပဲရုပ်ရည်ကလည်းကြည်ကြည်လင်လင်နဲ့ဒီကလေးကိုဂရုစိုက်ပြီးတော့မွေးကြဒေါ်ဖွားမိကအလေးနက်ထားပြီးပြောလိုက်သည်ရင်းချိန်တွင်ရွာလေစီနှာဆောင်ပြန်အင်ကြီးတအိမ်တွင်အမလေးနာလိုက်တာတေးရပါတော့မယ်မကင်နိုင်တော့ဘူးလားအမေရဲ့မိဖွားမိဆက်ဆက်အမျိုးသမီးတဦးကြီးမချိမဆန့်အော်ကြီးလိုက်တန်ကအမှတ်မတင်ထွက်ပေါ်လာခဲ့သည်နည်းနည်းလေးတီးခန့်လိုက်ပါအောင်သမီးရဲ့ခဏကြာရင်မွေးတော့မှာပါလက်သက်ဒေါ်နန်းကချော့မော့ပြီးတော့ပြောလိုက်သည်သူမသည်မြို့မခေါ်ထားတော့အကောင်းဆုံးလက်သက်ဖြစ်သည်ဘလို့လဲဒေါ်နန်းကျွန်တော်မိန်းမကမနှက်ကလေးကဝမ်းနာနေတာအခုထိမမွေးနိုင်သေးဘူးလားမွေးတော့မှာပါအခုတိမမွေးနိုင်သေးဘူးဒီမှာအခက်ခဲလေးတွေနည်းနည်းရှိနေလို့ပါခဏလေးခဏလေး
ဒေါ်နန်းသည်မိနစ်နှခန်းထဲမှနေပြီးပြပြတလဲနဲ့ပြောလိုက်သည်ကိုပြေဆိုးသည်လက်တီနှလုံးကိုကြက်ကြက်ပအောင်ဆုပ်ကအိမ်ရှိလသဆောင်ပေါ်တွင်ခေါတော့ခေါပြန်ရှောင်းနေ၏ဇနီးဖြစ်သူမအိမ်ဆိုးဝန်းနာနေသာကြာလာပြီဖြစ်သည်မနှက်မိုးမလင်းမီကလေးကယခုပဲနေဝင်မိုးချုပ်တော့မီအလိုလိုနေရင်းနဲ့လက်တဲ့ဒေါ်နန်းကိုဒေါသထွက်နေသည်ရွာမှလက်တဲ့များကိုမတုံးပဲမြို့မှနမဲကြီးလက်တဲ့ကိုသုံးရက်ကအလိုထဲကခေါ်ထားခဲ့သည်ကလေးကိုချက်ချင်းမမွေးပေးနိုင်ကောင်းလားဟုအလိုမချဖြစ်နေသည်အိမ်အောက်ထပ်မှလည်းဒေါ်အိမ်ဆိုးအတွက်လိုအပ်မိအကူအညီများကိုပေးရန်ဆွေမျိုးအချို့နဲ့ရွာသူရွာသားများအချို့ရောက်နေကြသည်ကိုပြေစိုးနဲ့ကျေးဇူးမကင်ကြတော့သူများခဏအကြာတွင်ဦးဝဲဦးဝဲဦးဝဲကလေးငိုတန်ကမိနေခန်းထဲမှထွက်ပေါ်လာခဲ့လေသည်ဟာမွေးပြီမွေးပြီငါကလေးအဖေဖြစ်ပြီဟာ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 ကိုပြေစိုးသည်လက်တီကိုဆောက်ကအဘာတရားပင်ဟစ်ကြွေးလိုက်၏အချိန်နှဲငတ်ကြအတွင်ဒေါ်နန်းကကလေးကိုချီပြီးတော့အခန်းပြင်ကိုထွက်လာခဲ့သည်ထွေးပတ်ထားသည့်အနီးကလေးအားလည်းပိုးပိတ်စားဖြစ်၏ကလေးကိုအမွေးမနှက်တာရေများဖြင့်အခန်းထဲမှပင်တန့်စင်လာခဲ့၍တကူလုံးမှွေးကြိုင်နေ၏ကဲဟောဒီမှာသားကိုကြည့်ပါဦးဒေါ်နန်းကကလေးကိုဖားခင်အစ်စက်စက်ဖြစ်သွားသောကိုပြီဆို၏လက်ထဲသို့ထည့်ပေးလိုက်သည်ကလေးကမျက်ခုံကောက်ကောက်နှာတံပေါ်ပေါ်နှာခမ်းကလည်းပီးစေးဆက်သည်ပါလီဖောင်းဖောင်းနဲ့ချစ်စရာကောင်းနေသည်ကျွန်တော်သားကကျွန်တော်နဲ့တပုံစံနေပါလားဗျဟဲဟဲဟဲကိုပြေဆိုးနဲ့မအိမ်ဆိုးအလောက်အကန်ကကောင်းစီးပွားရေးကောင်း၍မွေးလာသောသားကလေးကလည်းအများကြီးယူဆိုင်စရာဖြစ်လာခဲ့ရသည်ငွေချေးကျဲဝါသောမိဘနှစ်ပါးမှမွေးဖွားလာသည့်တာဥယတနာမှုအားလုံးကဖူးဖူးနဲ့နေအောင်မှုတ်ထားကြမိမှအမှန်ပင်ဤတို့ပြေရေခင်းရော်ကလေးတွင်အခြေခံမတူသောမိသားစုနှစ်ဖက်မှသားတယောက်စီကိုတနေ့တည်းမှပင်မွေးဖွားလာခဲ့ကြသည်ကိုတာလမဝေမီတို့ဤမိမိတို့ဤသားငယ်ကလေးကိုနေကောင်းရသရွေးပြီးနာမည်ပေးခြင်းသည်သို့တော့နာမည်ကိုစဉ်းစားလိုက်တိုင်းမှပြက်ပြက်သွားခဲ့ရသည်ဥပေါ့ကျော်သည်ပင်သူ့မြေအတွက်နာမည်တစ်ခုပြီးတစ်ခုရွေးသည်စိတ်တိုင်းကြခြင်းမရှိခဲ့နာမည်ပေးဖို့တိတ်မလောကြနဲ့ဒီနာမည်ကိုတတလုံးတုံးသွားရမှာဖြည်းဖြည်းစဉ်းစားကြတဖြည်းဖြည်းဆိုသည့်စကားကဘလောက်တိကြအောင်မလဲမသိကလေးက3လထဲတော့ပင်ရောက်ခဲ့လေပြီနာမည်မပေးရသေး၍ခုထက်တိနာမည်တက်၍မခေါ်နိုင်သေးထို့ကြောင့်အားမလို့အားမရဖြစ်ကြရသည်မျက်နှာလေးကကြည်ကြည်လင်လင်နဲ့မြင်ရသူနှစ်သက်သည်စိတ်နှလုံးအေးချမ်းသည်ကလေးကအငိုအယဲ့နေသည်ခြေကံလက်ကံနဲ့ဆော့နေတာမျိုးလဲတလောက်မရှိဘူးအထူးသဖြင့်ကြည်လင်သောမျက်လုံးများကတကိုးတိတ်တိတ်တမျိုးမျိုးရှိနေသည်သူလိုပဲထူးခြားနေသည်ဥပေါ့ကျော်သည်နာမည်မပေးရသေးသောသူ့မြေကိုတူဦးကနာမည်ပြောင်တမျိုးပြည့်ပြည့်ခေါ်မိကိုလည်းစိုးရိမ်မိသည်အချို့ဆိုလည်းအမည်ရင်းပြောက်ကတသက်လုံးနာမည်ပြောင်နဲ့ပင်တွင်သွားခဲ့ကြရသည်တရက်တွင်ရေခင်းရွာကလေးစီသို့အပေါ်ညူအောင့်ညူအင်ကြီးလုံကြီးကိုဝတ်ဆင်ထားသောလူကြီးတယောက်ရောက်လာခဲ့သည်ရှည်လျားသောစပင်များကိုစုကငယ်ထိတ်တဲမှထုံနှောင်ထားသည်မျက်နာမှာလည်းဖြူစွတ်သောမုတ်စိမ်မွေပတိုင်းမွေများကနေရာယူထားသည်အဝတ်စားများကညှစ်ထပ်ထပ်နဲ့ဖနှက်လဲမပါနေပူကြီးထဲမှရှောက်လာနေသည်ခြေလန်းတွေကမညင်ညာတမင်တကာလှုပ်ပြီးရှောက်လာသလိုဘောက်ဆွားဘောက်ဆွားနဲ့မျက်လုံးတွေကလည်းကြောင်စီစီနဲ့ထိုလူကြီးသည်ကိုပြီဆိုးမအိမ်ဆိုးတို့၏ခြံရှိကိုရောက်လာသည်ထိုချိန်တွင်အကြောင်းတစ်ခုခုကြောင့်ခြံတကားကိုအမှတ်မထင်ဖွင့်ထားသည်ထိုကြောင့်ထိုပုဂ္ဂိုလ်သည်ခြံထဲကိုတန်းပြီးတော့ဝင်သွားခဲ့သည်ဟဲ့ဟဲ့လူကြီးဘာကိစ္စလဲကိုပြီဆိုးကအိမ်ပေါ်မှဆင်းလာခိုင်းနဲ့ကြုံသွားသည်ရေတစ်ပောင်းလောက်တောက်ချင်လို့ပါတကူလုံးဂျင်းညော့အလေးလေးနဲ့ညှစ်ထထရှိနေသောထိုလူကြီးကိုကြည့်ပြီးရွှန်ရှာဟန်နဲ့အပြင်ကနေဆက်ပြီးရှောက်သွားရင်ရေအိုးစင်တစ်လုံးတွေ့လိမ့်မယ်အဲ့ဒီမှာတော့အိမ်အိမ်ကောင်းတော့ကွယ်ကောင်းတော့ကွယ်ထိုလူကြီးသည်ခေါင်းတညင်ညိတ်လောက်ကချက်ချင်းပင်ခြံထဲမှထွက်သွားခဲ့လေသည်ထိုကအိမ်ပေါ်မှလှမ်းမြင်လိုက်တော့မအိမ်ဆိုးကဟင်းကိုပြီဆိုးလူကြီးကိုရေမတိတ်ပန်ဘာဖြစ်လို့ဒီတန်းလွတ်လိုက်ရတာလဲမဟုတ်သေးပါဘူးအဘအဘခဏနေပါဦးလှမ်းပြီးတော့တားစီလိုက်သည်သို့တော်လဲထိုဖောက်ကိုကခြံပြင်ကိုရောက်သွားခဲ့လေပြီမအိမ်ဆိုးကခင်မုန်းကိုလည်းမကြေနပ်ထိုလူကြီးအတွက်လဲစိတ်မကောင်းဖြစ်သွားခဲ့ရသည်ထူးခြားသောအသင်ဆွေးသည့်ထိုလူကြီးသည်အိမ်စဉ်အတိုင်းရှေ့ဆက်၍ရှောက်သွားသည်သို့တော်လမ်းမှမြည်သည့်ရေအိုးစင်ကိုမှမတွေ့ပါဒီလိုနဲ့ရွာဖျားစီကိုရောက်သွားခဲ့သည်ဥပေါ့ကျော်ကြီးအိမ်ရှိကိုရောက်တော့ရေတပေါက်လောက်တောက်ပြရစေပြုတ်။အော်ပြောလိုက်လေသည်
အိမ်ထဲမှလူဆောင်ကရှိနေသည်ဟင်လူကြီးတယောက်ပါလားခြံနကားသွားဖွင့်ပေးလိုက်ပါသမီးရဲ့ဥပောက်ကျော်ကအနားမှရှိနေသောသမီးမဝင်မီကိုခိုင်းလိုက်ရနင်းနင်းနင်းကျွန်တော်သွားဖွင့်ပေးလိုက်မယ်ကိုတာလကအိမ်ပေါ်မှဆင်းသွားခဲ့လေသည်ခြံနကားကိုဖွင့်ပေးလိုက်ကထိုဘက်ကိုကြည့်သည်ခြံဝါးမှရက်လျက်ရှိသည်ချွေးများကလည်းနှစ်ဖူးပြန်တစ်လျှောက်စီးပြီးတော့ကြာနေသည်ပင်မနောနေဟန်လည်းတူသည်ကိုတာလကစိတ်မကောင်းဖြစ်သွားမိသည်အော်အပအထဲကိုဝင်ပါခမပုပ်ကူကခေါင်းတစ်ချက်ဆက်ဆက်ကခြံထဲသို့ဝင်လိုက်သည်ဥပောက်ကျော်သည်ထိုပုပ်ကူကြီးကိုနေရာမှထကာကြိုလိုက်သည်အပေါ်ကိုတက်ပါခမခရီးဝေးကရောက်လာခဲ့တဲ့ထင်ပါရဲ့ဟုတ်ပါဟုတ်ပါအိမ်ပေါ်ကိုတက်လာပြီးဖျားရှင်ရှေ့မှသွားရထိုင်သည်မဖွေမီကတောက်ရီတန်တန်တစ်ခွက်ကိုခတ်ကာရွံပကံပြားလေးနဲ့ထည့်၍ယူလာသည်ဥပောက်ကျော်ကမျက်နှာတော့ပွားတန်တန်ကိုထုတ်ပေးသည်ဇနီးဖြစ်သူတော်အေးခါကလည်းမိဖို့ခံရတဲ့သို့ဝင်၍မုတ်ဖတ်တုပ်များကိုရွံပကံပြားလေးထဲထည့်ပြီးယူလာကထိုပုဂ္ဂိုလ်ရည်ရှိနိုင်ရှေ့မှချပေးသည်အဖရေတောက်ပါအောင်မဝေမီလက်ထဲမှာတောက်ရည်ကိုယူကတကြိုက်တည်းတောက်ချလိုက်သည်မျက်နှာတော့ပွားချွေးတော့ပါအောင်ခမဥပောက်ကျော်ကမျက်နှာတော့ပွားကိုတယုတ်တည်နဲ့ထိုပုဂ္ဂိုလ်ကြီးကိုကမ်းပေးသည်သူ့အထက်လည်းအသက်ကြီးပုံရသည်အမောဖြည့်ပြီးရင်မုတ်ဖတ်တုပ်လေးလည်းစားပါအောင်ရှင့်တော်ဤခါကမုတ်ပတ်ထုတ်နှစ်ထုတ်ကိုဖုံးအုပ်ထားသောငပြောဖက်ကိုခွာပေးသည်အိမ်အိမ်စေတနာနဲ့ကြွေးမွေးတော့လဲစားရတောက်ရတာပေါ့ကွယ်တည်ငြိမ်သောလေတံပြည့်ဆိုကမုတ်ပတ်ထုတ်များကိုစားသည်ချက်ချင်းလိုသဖြင့်ကုံသွားသည်ဧည့်သည်ကစား၍အိမ်သားများကကြေနက်ဝမ်းသာမိကြသည်ထိုပုဂ္ဂိုလ်ကြီးသည်မျက်နှာပင်မှချွေးမားကိုမျက်နှာတော့ပွားနဲ့တုတ်သည်ဥက္ကံရကထိုပုဂ္ဂိုလ်ကိုကြည့်ပြီးစိတ်ဝင်စားနေမိသည်ခီးဝေးကလာခဲဟန်တူသည်ကြည်ရသည်မှာလဲကြုံမရ၍ခြေကျင်ဆောက်ခဲရဟန်တူသည်မြည်သည့်ရက်ကိုသွားမှပါလေဟုတွေးနေမိသည်လမ်းမှာလဲကြုံတော့တွေးပါရဲ့ဒါပေမဲ့ငါ့ကိုငှက်ဆောင်ပြီးတော့တော့မကြည့်ဘူးဟိုးအိမ်မင်းကြီးကလူကလည်းငါရေတောင်းတော့တော့မောင်းထုတ်တယ်အင်းလူတွေကဂါရဝတရားတော်တော်နေပါကြတယ်ဆုပ်ကကြီးတဲ့ရောက်နေတာကိုတလွဲမာနာတွေနဲ့ငါမဟုတ်တဲ့ငါရုပ်တွေနဲ့ကိုယ့်ကိုအဟုတ်ကြီးထင်နေကြတယ်ထိုပုဂ္ဂိုလ်ကြီးပြောလိုက်သောစကားကြောင့်ဥဒယအံ့ဩတင့်သွားခဲ့သည်ငါအတွေးနဲ့ပြောနေတာကိုသိညာသိနေသလားအလုံးကထိုပုဂ္ဂိုလ်ကြီးရှေ့တွင်တယုတ်တည်နဲ့ရှိနေကြသည်ထူးခြားသည်ကတင်းပြန့်သောအနတ်တစ်မျိုးကအခန်းထဲမှပြန့်လွင့်လျက်ရှိနေခြင်းပင်ချွေးနှံအစားအမျိုးအမည်ဖော်ပြနိုင်စွာမရှိသောအမွှေးနှံတစ်မျိုးကိုရနေကြသည်ပုဂ္ဂိုလ်ကြီး၏မျက်လုံးများမှာထူးခြားစွာပင်တပ်ဝင်လှုပ်ရှားလျက်ရှိနေသည်မြက်လုံးအကြည့်သည်ပကတ်ထဲမှအိပ်ပျော်နေသောကလေးစီကိုရောက်သွားသည်ကလေးငါးစီကိုခေါ်လာစမ်းသမီးဟောဟုတ်ကဲ့မဝေမီကနေရာမှဆက်ကနေဆိုထကာပကတ်ထဲမှကလေးကိုပွတ်ချီကယူလာခဲ့သည်ပေးပေးပေးသည်ကိုကလေးကိုတောင်းချီ၍မဆိုင်မဆွပင်လက်ထဲကိုထည့်ပေးလိုက်သည်လက်နှစ်ဖက်နဲ့မချီလက်တစ်ဖက်ထဲနဲ့ချီသည်ခေါင်းကိုလက်ဝါးထဲထည့်ကကိုလုံးကိုလက်ဖြန့်ပေါ်မှဒေါင်လိုက်တင်ထားလိုက်သည်ကလေးကလေပြီးတော့ကြသွားမှကိုစိုးရိမ်နေမိကြသည်တိုးတော့ကလေးကလက်ထဲမှမြူးနေသည်ထိုပုဂ္ဂိုလ်ကြီးကိုကြည့်ပြီးစကားများဖြင့်ပြောလျက်ရှိနေသည်မစိုးရိမ်ကြပါနဲ့ငါလက်ထဲကမကြပါဘူးလွှတ်ချတာတော့မကြဘူးဒီကလေးကိုနမိတ်မပေးသေးရသေးဘူးမဟုတ်လားဟုတ်ဟုတ်ကဲ့မပေးရသေးပါဘူးခမဥဒရာကဖြေလိုက်သည်ထို့နောက်ခေါင်းတစ်ချက်ချက်နှိမ့်ညိတ်ကမျက်လုံးကိုလည်းမှိတ်ထားလိုက်သည်ခဏကြာတွင်တုတ်တာဟုတ်ပြီတုတ်တာလို့ခေါ်ကြမျက်နှာကြည်ကြည်လင်လင်းနဲ့စင်ကြယ်တဲ့သူ့ဘဝတစ်ချောင်းလုံးအတွက်ကိုစားပြုတဲ့နာမည်ငါပေးတဲ့နာမည်ကိုကြိုက်ကြရဲ့လားကြိုက်ပါတယ်အဖပုဂ္ဂိုလ်ကြီးမျက်နှာကမပြောင်းလဲပဲခေါင်းတငင်းငင်းနဲ့ရှိနေသည်ရှေးကမောင်တက်ပြီးတော့မခေါ်နဲ့တုတ်တာဟာတုတ်တာပဲကြားကြလားဟုတ်ကဲ့လေလိုက်ကြသည်ထိုနာမည်ကိုတကယ်လဲနှစ်သက်ကြသည်ထိုပုဂ္ဂိုလ်ကြီးသည်ကလေးကြီးမေးဖြားအောင်မှအနီမှတ်ဝိုင်းဆက်ဆက်ကိုလည်းမြင်သွားခဲ့သည်ဒီကလေးကသူလှုပ်ချင်ရာကိုလှုပ်လိုက်မယ်ဒါပေမဲ့မိဘကိုဒုက္ခမပေးဘူးဘသူကမှလည်းဒုက္ခမပေးဘူးသူ့ကိုနားလည်ပေးကြမတိမတအကျိုးပေးလာလိမ့်မယ်ကဲကဲငါသွားမယ်ကလေးကိုမမွေပြီးလက်ထဲသို့ပြန်ပြီးထည့်ပေးလိုက်သည်အားလုံးသားလေးမြေးလေးတုတ်တာလို့သုံးချိန်ခေါ်ကြသားလေးတုတ်တာမြေးလေးတုတ်တာအားလုံးသုံးချိန်ခေါ်ကြသည်ဤတို့ဖြင့်ထိုကလေးသည်ထိုနေ့မှစ၍တုတ်တာဟုအမည်တွင်ခဲ့လေသည်ပြန်မီဆို၍ဝိုင်းပြီးတော့ကတော့ကြသည်တာတုတာတုတာတု
ကိုစိတ်နှလုံးကျန်းမာချမ်းသာကြပါစေ။လူရဆန္ဒနဲ့ပြည့်ကြပါစေ။အသက်ရှိကြပြီးအနာရောဂါဘေးဒုက္ခလည်းကညှစ်ခြင်းမရှိကြပါစေနဲ့။ဆုပေးသည်ဥချလိုက်ကြသည်ခေါင်းမုံလိုက်ကြသောအခါထုပ်ပုတ်ကိုကြည့်သည်သူတို့ရှိမှမရှိတော့ဟင်းအလင်းမြန်မြန်ထားလိုက်ကြည့်ရာအိမ်ပေါ်မှလှမ်းပြီးတော့ကြည့်လိုက်ကြသည်ပုဂ္ဂိုလ်သည်ခြံပြင်ကိုရောက်သွားခဲ့လေပြီ။အရွယ်နဲ့မလိုက်အောင်တော်လန့်မြန်ဆန်လိုက်သည်ဖြစ်ခြင်းထူးခြားသောပုဂ္ဂိုလ်ကြီး၏ရုပ်တွင်နှင့်အပြုမှုကိုသူတို့ဘယ်သောအခါမှမမေ့နိုင်ကြတော့ပေ။မဝေမီ၏လက်ထဲတွင်ကလေးကညာလက်ချောင်းကလေးများဆုပ်ထားသည်။ဘယ်လက်ကိုတော့ဖြန့်ထားသည်။ညာလက်တစ်ဖက်တည်းကိုသာဖွေရန်ပြီးဆော့ကလာလက်ရှိနေသည်။မဝေမီစိတ်ထဲတွင်တမျိုးထူးသည့်ဟုထင်လာမိသည်။ထို့ကြောင့်ကလေး၏လက်တီဆုပ်ကိုဖြီသည်။တော်တော်နဲ့ဖြီ၍မရတင်းကျပ်နေသည်။အံ့ဩသင့်နေစဲမှပင်ကလေးကလက်ကိုအလိုလိုပင်ဖြီလာသည်။ဟင်းအောင်အောင်တင်သွားမိသည်ကလေးလက်ထဲမှာရွှေတင်းငါးပြားလေး၃ခုတစ်ခုလင်တစ်ချက်သားရှိမည်ဒီကလေးလက်တသေးလေးကဒင်းငါး၃ပြားကိုလုံလုံလဲလဲဆောက်ကွန်ထားသည့်အတွက်အောင်အောင်တင်နေမိသည်အဖေဒီကိုခဏလောက်ချံပြင်ဘတ်တို့လှမ်းပြီးကြည့်နေစေရှိသောဥပေါကျော်ကသမီးကြီးခေါ်တန်းကြောင့်လှမ်းလာခဲ့သည်ဘာလဲသမီးဟောဒီမှာကလေးရဲ့လက်ထဲကရတာဟင်ရွှေတင်းငါးပြား၃ခုကဥပေါကျော်ကြီးလက်ထဲကိုရောက်လာသည်ဒါဒါဟုတ်တယ်အဖေတမီးလဲသားရဲ့ညာလက်ကတခုခုကိုဆုတ်ထားသလိုတွေ့လို့မတင်ကားတာနဲ့ဖြန့်ကြည့်မိလိုက်တာအဲ့ဒါလေးတွေကိုတွေ့ရတာပဲဒီဒင်းကားဝိုင်းလေးကိုခလေးကဆုတ်ခွန်ထားတယ်ဟုတ်လားသူ့လက်သေးသေးလေးကတမီးလဲအဲ့ဒါကိုစဉ်းစားလို့မရတာရွှေဒင်းကားနှစ်ပြားသည်မိသည်အမှတ်သားမှမပါပဲပြောင်ချောကြီးဖြစ်နေသည်တခုကစာတန်းများပေါ်နေသည်ရင်းစာတန်းကိုဖတ်ကြည့်လိုက်တော့ကဥပေါ့ကျော်၏မျက်ခုံးအစုံမှာမြင့်တက်သွားခဲ့ရသည်သူတွေ့လဲရသည်ကတုတ်တာတုတ်တာဟူသောစာလုံးသည်ယခုပင်စောစောကပုဂ္ဂိုလ်ကပူပူနွေးနွေးပေးခဲ့သောအမိပင်မဟုတ်ပါလားထူဆန်းအောင်နေမိသည်ဤစာလုံးလေးများသည်ငကိုကလေးကရေးသားထားခဲ့တာလားယခုမှပေါ်လာတာလားဆိုသည်ကိုစဉ်းစား၍မရနိုင်တော့ပေထိုပုဂ္ဂိုလ်လူကြီးသည်ငကိုကလေးကကြံစည်မှုရှိနေပြီးဤအိမ်ကိုတမင်ပင်ရောက်လာခဲ့သည်လားသောမဟုတ်ရွှေတင်းငါကြီးပေါ်မှာတုတ်တာဆိုသောစာလုံးပေါ်နေချင်းသည်တိုက်ဆိုင်မှုတသက်ကြောက်လာဆိုသည်ကိုတိကျသောအဖြေရှာမရနိုင်ဒါကလေးရဲ့ကုသိုလ်ကံပဲတမီးဟုတ်တယ်အဖေသားလေးကထူးခြားတယ်သူ့အကြောင်းနဲ့သူဖြစ်လာတာပဲနော်မိခင်တော်အေးခါနဲ့ကိုတာလာတို့သည်လဲဥပေါ့ကျော်ဤလက်ထဲကရွှေတင်းငါပြားများကိုမြင်တွေ့သွားခဲ့သည်အကြောင်းဆုံးကိုသိကြတော့ရွှေတင်းငါတပြားကသူ့အမိပါတဲ့အတွက်ဆွဲပြားလုပ်ပြီးဆွဲထားပေးရမယ်ကျန်နှပြားကတော့ကလေးအတွက်သိမ်းထားဖို့ပဲပေါ့ဒေါ်ဤခါကပြောတာကိုအားလုံးကဆန္ဒတစ်ခုတည်းဖြစ်သွားကြသည်တုတ်ရလေး၃လသားအရွယ်ကိုရောက်လာခဲ့ပြီးလက်ဘင်းမှာလည်းတုတ်ရအမိပါရွှေဆွဲပြားလေးကိုကျိုးပြစ်ဆွဲထားပေး၏ဆွေဆွဲကြိုးတော့မဟုတ်ကလေးသည်ကြည်လင်သောမျက်နှာပိုင်ရှင်လေးမို့လူချင်းလူခင်ပေါများသည်ကိုပီဆိုမအိမ်ဆိုတို့၏သားလေးသည်မောင်အကာမိုးဟုအမိတွင်၏နမဲကြီးဘေဒကဝိများနဲ့တိုင်ပင်ကပေးထားသောအမိဖြစ်၏နေတဲ့နန်တဲ့မဟုတ်တော့လဲနှာခါခွင်ကြိုးခွင်များနဲ့ညှိနှိုင်းတွက်ချက်ကပေးထားသောအမိဖြစ်ဤဟိုအဖိုးကြီးဥပေါ့ကျော်ရဲ့မိကတုတ်တာတဲ့ရွှေဆိုလို့မူးလို့တော့စူစရာမရှိတဲ့လူတွေကကလေးလက်ဘင်းမှာရွှေတင်းကားပြဆွဲပေးထားတယ်ဘယ်ကရတယ်လဲမသိဘူးအစ်စ်တော်မဖြစ်နိုင်ဘူးအတုပဲဖြစ်မှာပါအိုတော်ကိုပီဆိုသားသမီးချင်းမစာမနာအဲ့ဒီလိုမပြောပါနဲ့သူတို့လည်းကိုယ့်သေးကိုယ့်သွေးသားမို့ချစ်လို့ရှာဖွေစုဆောင်ပြီးပစ္စည်းလုပ်ပေးထားတာနေမှာပေါ့မအိမ်ဆိုကမျက်မှန်တတော်စိတ်ထားပြီးခင်မုန်းဖြစ်သူကိုပြောသည်ဟဲ့ဒီရွာမှာငါတို့ကလွဲပြီးချမ်းသာတဲ့လူမရှိဘူးကွရှိလည်းမရှိစေရဘူးဒင်းတို့ကဒီရွှေတင်းငါးပြားကိုဘယ်နည်းနဲ့ရလာခဲ့တာလဲခိုးဝတ်ပြီးတော့ယူလာခဲ့တာလားဒီမှာကိုပြီဆိုလူတယောက်ရဲ့ကံတရားကိုပြောလို့မရဘူးအတက်ကြဆိုတာရှိမှာပဲရွာမှာဥပေါ့ကျော်တို့မိသားစုကရိုးသားကြိုးစားကြတာတရွာလုံးအသိသူတို့ကအကျွေးကြောက်လို့ရှင့်စီကမချေမငှားကြတော့အရာကိုမကြည်မနှက်ဖြစ်ပြီးထင်ရလျှောက်ပြောနေတယ်။သူတို့တသက်လုံးဆင်းရဲနေကြမှာလား။တအိမ်လုံးကအလုလုံနေကြတာ။အေးဘာပဲဖြစ်ဖြစ်ကိုထက်ကြောတဲ့လူကငါလက်မခံနိုင်ဘူး။ဒီရွာမှာအလုံးကငွေရေးကြေးရင်နဲ့ပတ်သက်လာရင်ငါရှိမှအမြဲတမ်းဒူးထောက်ခဲ့ရတဲ့သူတွေကြီးဖြစ်နေစေရမယ်။အင်းအဲ့ဒါလိုစိတ်ထားမျိုးကိုမဖြောင်းနိုင်ခင်တနေ့ကျရှင်ဒုက္ခလလကြီးတွေ့လိမ့်မယ်။ငါဘယ်တော့မှဒုက္ခမရောက်ဘူး။ငါကလူတိုင်းပေါ်မှာစိတ်ကောင်းထားတာတရွာလုံးအသိပဲ။ဟင်စိတ်ကောင်းထားပေလို့ပဲအတိုးတွေမတရားယူပြီးချင်းကမဆက်နိုင်ကြတော့ရှင်ပစ္စည်းတွေလျှောက်သိမ်း
အတိလူတွေကိုခေါ်ပြီးအလုံးမှမတရားခိုင်းအခပေးတော့မတရားရေးစားနေသားဒူဝအလုံးလုံးနေကြတာတော့ဝမ်းမရတဲ့သူတွေအပေါ်မှာရှင်တက်ညာဖို့ကောင်းတယ်။အော်မအိတ်ဆိုလူတွေအကြောင်းကိုမင်းကောင်းကောင်းမသိသေးဘူး။လိုက်ရောလုံးရင်မကောင်းဘူး။ကန်းတက်တက်တယ်။ငွေကိုယူသုံးပြီးရင်ပြန်ပေးဖို့မစိုးစားကြဘူး။ငါဘက်ကတင်းနိုင်မှဒင်းတော့ကရှိန်ကြတာ။ဒါတောင်မှတန်ကမကြဘူး။မင်းလည်းတိလက်သားနဲ့ရှင်ကိုသဘောကောင်းကင်းနေတာမဟုတ်ဘူး။မြမြတတဆက်ဆန့်စီချင်တာ။ရှင်ကတမတိစီကံကြီးချထားပြီးတော့တစ်နှစ်ဆိုင်နှစ်နှစ်ဆိုင်လေးတော့လက်မခံဘူး။ရသည်များကိုကျွေးနဲ့နှိမ်ပြီးတိန်တော့သူတို့ခမရလက်မဲ့ဖြစ်ကုန်ကြတာပေါ့တညစီချင်တယ်လူတွေအကြောင်းမင်းမသိပါဘူးကွာရှင့်ကိုပြောလိုက်ရင်ဒါပဲဒါပေမဲ့လူတွေကတော့ရှင့်အကြောင်းကိုကောင်းကောင်းသိထားကြတယ်လောဘအိုကြီးတဲ့ဘဒူတေတေငတိမာရင်ပြီးရောတဲ့အေးသူတို့ကငါ့ကိုရမှာအဲ့ဒါလိုပြောကြပြီးတော့အဲ့ဒီလောဘအိုကြီးဆိုတဲ့လူစီကပဲအောက်ကျခံပြီးလာပြီးခါရကြချေးကြတက်လဲတက်နိုင်ကြတဲ့လူတွေကွာမအိဆိုဒီကိုပီဆိုဤလောဘမိသည့်ချိန်မှာတက်လီနိုင်မည်မလီဟုတုံလို့ခံစားမိသည်ဘုကိုသူမကြောက်သည်ဝလိုင်းမာကိုဆိုသည်သူမဤမိဘများကလည်းငွေချေတောက်တင်ကြသည်မိမိတို့အတွက်လက်ဖွဲ့ထားသောလယ်မရသောငွေချေများကိုသာအသုံးပြုသည်ကိုပီဆိုစာပို့ထားသောငွေချေများကိုမတုံးဆွဲမိအောင်ရှောင်ကျင်သည်ဆောင်းပန်းပကတ်ထဲမှာအိပ်ပျော့နေသောအာကာမိုးလေးကိုကြည့်ပြီးကိုပီဆိုခေါင်းတခန့်ညှပ်နေရှိနေကဘာပဲဖြစ်ဖြစ်ငါသားလေးအရွယ်ရောက်လာရင်တသက်မစင်းရဲစေရဘူးငါလဲရသမ ्या ကိုရှာပေးခဲ့မယ်ငါသားလေးစီးပွားရေးကိုနားလဲစေရမယ်ဒါဟာငါတာဝန်ပဲကိုပီဆိုကအမတ်တမဲပြောလိုက်သောစကားတို့ပေမဲ့ကြားလိုက်ရသောမအိမ်ဆိုမှယင်ထဲမှအလိုလိုနေရင်စိုးထိတ်သွားမိဟင်းသားကြီးလိုက်ရင်သူ့အမေစိတ်မျိုးဝင်လာရင်ပြဿနာပဲတွေးရင်နဲ့သားအတွက်ကိုပီဆိုစိတ်မချဖြစ်သွားခဲ့ရသည်ပပူဝါယုံကြီးနှစ်ယုံကြားရှိမြေကွက်လက်ကြီးတစ်ခုရွာမကလေးများသည်ထိုကလက်ကြီးထဲတွင်ခုံပေါက်ကကစားနေကြသည်ယင်းအချိန်တွင်တောက်တာသည်ဖုံးတော်ကြီးကျောင်းမှအိမ်သို့ပြန်လာသည်ကစားနေကြသောကလေးများကိုသူလှမ်းပြီးမြင်လိုက်ရကအကာမိုးကကစားနေရင်တောက်တာကိုတွေ့တော့ပြေးလာခဲ့သည်တောက်တာမင်းဘက်ကပြန်လာတာလဲလာလေကွာငါတို့နဲ့ကစားကြရအောင်ဖုံးကြီးကျောင်းကပြန်လာခဲ့တာကွာစာအံပြီးပြန်လာတာငါမကစားချင်ပါဘူးကွာငါအချိန်နဲ့ပြန်ရောက်မလာရင်အမေကစိတ်ပူနေမှာကွဟာကွာမင်းကလဲအာကာမိုးကစိတ်ပြက်လက်ပြက်နဲ့နေရာမှပြန်ပြေးသွားသည်တုတ်တာသည်အာကာမိုးထံနေတဝက်ကြော်ကြည့်သည်တို့တော်တုတ်တာကိုမင်းနဲ့ငါဟုသာတုံးဆွဲပြီးခေါ်သည်မိခင်မအိမ်ဆိုးကအကိုဟုခေါ်ရမည်ဟုတွန်တင်ဆုံးမတော်လဲဖခင်ကိုပြေဆိုးကတာမင်းနဲ့အချိန်ဘလောက်မှကွာပြီးမွေးတာမဟုတ်ဘူးအကိုဒီကွာဒီခေါ်မနေနဲ့သူ့သားကိုနားသွင်းသည်ဒေါ်အိမ်ဆိုးကမကြိုက်ကိုပီဆိုရဲ့ဘယ်နဲ့ပြောလိုက်တာလဲအချိန်နည်းနည်းလေးကွာတာတော့အသက်ကြီးတဲ့ဂုံကိုလိုက်ပြီးအကိုအဖေခေါ်ချရတာပဲမဟုတ်လားတုတ်တာကတားတက်နေတဝမကကြီးတယ်သူကစောပြီးတော့မွေးတာအကိုလို့ပဲခေါ်ပါစေပေါ့ခလေးကိုယင်ကြီးတိမ်မွေးအောင်တင်ရမယ်အစားဆင်ကြီးကင်းမဲ့တဲ့အတွေးခေါ်မျိုးဝင်အောင်အားပေးအားမြောက်လုပ်နေတယ်ကိုပီဆိုကဘာမှတော့ပြန်မကြောပြေအကြောင်းမရှိပဲတုတ်တာလေးကိုကြည့်မရဖြစ်နေသည်တဲမတော်လမ်းကြောင်းကိုကိုကောက်သွားစီရင်မတိမတဖန်တီးလိုက်ရရှိနေသည်တုတ်တာသည်အချားကလေးများကဲ့သို့ကစားမမန်းငယ်စဉ်ကပင်လူကြီးကလေးလိုနေတတ်သည်ကလေးကငြိမ်သက်လွန်အားကြီး၍အဖိုးဘွားမိဘများကစိုးရိမ်မိခဲ့ကြသေးသည်စကားပြောနေသည်တို့တော့စကားကိုလိုအပ်မှသာပြောတတ်သောနှုတ်ဝတီနေသောဗီဇမျိုးပလာသည်ကိုတဖြည်းဖြည်းသိလာခဲ့ကြသည်ထို့ပြင်အသားဟင်းလျာများကိုလည်းမစားချေ။နို့တစ်တီတစ်ရွတတ်တတ်လွတ်ဟင်းလျာများကိုသာစားသည်။ထမင်းကျွေးရမည်နှစ်နှစ်သားအရွယ်တွင်အသားဖတ်နှင့်ထမင်းကိုနယ်ဖတ်ပြီးကျွေးရမစားဘဲရှာနှင့်တွန်းထုတ်သည်။ကလေးကအာကောင်ရှာလိုမျိုးတွင်အပူပူအနာလိုမျိုးပေါက်နေ၍မစားနိုင်သောကြောင့်ထွေးထုတ်သည်ဟုထင်နေမိကြသည်။သို့တော့နောက်မှရိတ်စာသိရှိလာခဲ့သူမှာအဖိုးဖြစ်သူဥပေါကျော်ပင်ငပြောသည်လေးနွားနို့လေးနှင့်ကျွေးကြည့်ပါလားသမီး။ဟုတ်ကဲ့အဖေမဝေမီကထမင်းကိုနွားနုံးနဲ့တမျိုးငပြောသီးနဲ့တမျိုးနယ်ဖက်ပြီးတော့ကျွေးကြည့်သည်စားသည်မင်မင်ရှက်ရှက်ပင်စားသည်အသားကိုတော့လုံးဝမစားပေသားစိမ့်၅စင်းနဲ့ငားညီနဲ့ရသည်ကိုပင်မခံနိုင်ပေမိခင်ကငားခုတ်အမဲဝတ်သားစားသည်တို့ကိုခုတ်နေသည်ကိုမြင်တွေ့ရသည့်အခါတမျိုးတမျိုးအသေးပေရသောအကြည့်မျိုးဖြင့်ကြည့်နေတတ်သည်သုံးလေးနှစ်သားအရွယ်တွင်ကိုလက်နဲ့ကိုစားတက်လာခဲ့သည်အမေသားငါချက်တော်ဟင်းထမင်းဝိုင်းတယ်တမတော်ဝိုင်းတဲ့ဝင်မစားသူ့ပါသာသူပကံလုံးလေးကိုယူကတနေရာမှာသွားရစ်စားသည်က
ခလေးကအဖိုးဖွားမိဘများနဲ့တဝိုင်းတည်းမစားသည့်အတွက်စိတ်မကောင်းဖြစ်ကြရသည်။ထို့အခါဥပေါကျော်ကဤသို့ဆုံးဖြတ်ချက်ချလိုက်သည်။ဒီနေ့ကစားပြီးငါတို့လည်းသူတပားရဲ့အသွေးသားကိုမစားကြနဲ့တော့တသက်လွန်ဟင်းလာများကိုပဲစားကြစားနိုင်ကြပါမလား။စားနိုင်ပါတဲ့တော့သမီးနဲ့သမားတအားကလည်းကျမကိုဒီလိုပဲတိုင်ပင်ခဲ့ပါတယ်။တော့ကိုမပြောရဲကြလို့သား။ငါ့ကိုဘာဖြစ်လို့မပြောရဲရမှလဲ။ဒီလိုမြင့်မြတ်တဲ့ဇယိုက်သဘာဝမျိုးပါလာတဲ့ပါလာမှတော့ငါတို့ကလည်းတအိမ်တဲနေပြီးအမူအကျင့်တွေကိုပြောင်းပြစ်ရမှာပေါ့ဒီလိုသာမဟုတ်ရင်ကိုမြင်းနဲ့ထမင်းတဝိုင်းနဲ့ဘယ်တော့မှစားဖြစ်မှာမဟုတ်ဘူးအေးပြောရရင်ငါကိုယ်တိုင်လဲသားငါကိုယူမုန်းလာပြီးစားဖို့မသင့်တော့ဘူးလို့ထင်တယ်ခလေးလောက်တော့မစင်ကြဲဘူးဆိုပြီးကိုယ်စိတ်ကိုမလုံမလဲဖြစ်လာတယ်ဒါအမှန်ပဲသမီးတို့လည်းအဲ့ဒီလိုပဲခံစားကြရပါတယ်အဖေအခုအဖေဘက်ကလည်းဆုံးဖြတ်ချက်ချလိုက်တော့ကျွန်တော်တို့ရဲ့ဆန္ဒနဲ့လည်းတထက်တည်းကြောက်သွားခဲ့တာပေါ့အဖေသမီးနဲ့သမတ်ကပါလိုလိုလားလားပြောလာကြသည်ခလေးเจ้าမဟုတ်ပဲအားလုံးကပါတားငါးကိုငင်းငွေးလာကြသည်အတော့ရှောင်ကျင်လိုက်ကြခြင်းပင်ထို့ကြောင့်အိမ်တွင်တားစိမ်ငါးစိမ်အညီအဟောင်းနှံ့များကင်းဝင်သွားခဲ့ကြသည်တော့ရလေးသည်လည်းသူ့ဆန္ဒနဲ့သူထမင်းတဝိုင်းထဲတွင်အတူစားလာခဲ့သည်ဤသို့အစားအသောက်အနေထိုင်ကစပြောင်းလဲလာကြသည်အတော့ကြံသမျှအောင်လှုပ်သမျှအဆင်ပြေလာခဲ့ကြသည်မချမ်းသာတော့လဲမဆင်းရဲကြမတောက်မတမကြောက်မကြနဲ့နေနိုင်လာခဲ့ကြလေသည်ရတတနာကိုအလိုမလိုက်ပဲပယ်ရှားနိုင်သောအကျိုးကျေးဇူးပင်တဲ့ရွာဦးကျောင်းဆရာသောဥတ္တဓမ္မသည်ရွာထဲစီကလေးသူငယ်များကိုစေတနာမေတ္တာဖြင့်စာပေများကိုတင် जा ပို့ချပေးလျက်ရှိသည်စာပေပင်တင် जा မှုကိုလူလားကြသောကြားမကလေးသူငယ်များသည်ဂရုစိုက်ပြီးတင် जा မှတ်ယူကြသည်ထိုသူများထွဲ့တွင်တုတ်ရလေသည်တမှုထူးကြ၏ဆရာတော်တင် जा သမ ्या ကိုအထူးကူးဆိုင်ပြီးမှတ်သားနာယူသည်စာတင်စာအနေစဉ်တွင်စိတ်ကအခြားတနေရာကိုလွှင့်ပြတ်နေခြင်းမရှိကျောင်းသားတရရောက်ကစကားပြောပြောလင်လဲမပြန်ပြောတိုးတော်စိတ်နှောက်ချက်ဖြစ်တော်အမူအရာမျိုးကိုတော့ပြသည်ဥတ္တဓမ္မသည်ကိုတိုင်ကပရိယတ္တိပဏိတ္တိများကိုမိမိထပ်ပို့ပြီးတက်မြောက်တော်နားလေတော်ဆရာသမားများတဲ့တွင်ဆက်လက်၍တင် जा နေစေကြင့်ကြံအားထုတ်နေစေပရိယတ္တိကစာပေတင် जा ခြင်းဖြစ်ပြီးပဏိယတိကတရားဘာဝနာနာကျန်ကျင့်ကြံအားထုတ်ခြင်းပင်ဖြစ်၏ဆရာတော်ကစာမေးရွေးမရလင်အရိုက်ကြံသည်သူ၏ရိုက်တုတ်မဟာဝါနှံပင်လိန်ကျင့်လုံး၏ဓာန်ကိုចောင်းသားတော်တော်များများခံကြရသည်တကြိမ်မှအရိုက်မခံဘူးသောចောင်းသားမှာတုတ်တာပင်ဖြစ်သည်သူသည်ဆရာတင်ပြီးသောစာကိုနောက်တလားလောက်မှအငိုက်ဖန်ပြီးမေးလေချက်ချင်းပင်ဒိုးဒိုးတောက်ဖြစ်နိုင်သည်တုတ်တာထစံဘုံတော်6ပါးကိုပြန်အံပြစံတုတ်ရသည်နေရာမှာလက်အုပ်ချီကထားရလိုက်သည်ဥထင်ပါတယ်ဖရာ1ကိုတော်ကိုအမှုမြုံမှာစัจ java ဒါဖန်တီးနိုင်ခြင်း2ပညာဉာဏ်ကြီးမားခြင်း3အချံအယံများခြင်း4စတ္တရီမင်္ဂလာနှင့်ပြည့်စုံခြင်း5အလိုခတ်သိမ်းကိုပြည့်ဝနိုင်ခြင်း6အာရင်လုံလားတော်နှင့်ပြည့်စုံခြင်းဆရာတော်သည်တုတ်သား၏အဖြေကြောင့်ခေါင်းတညင်းညင်းနဲ့ရှိနေသည်ကြွားဝေးခြင်း4ပါ1မဟာသမုဒ္ဒရာတစ်ဖက်ကံနဲ့တစ်ဖက်ကံ2နေထွက်ရအရက်နဲ့နေဝင်ရအရက်3ဘဝင်နဲ့မြေကြီး4သူယုံမာနဲ့သူတော်ကောင်းစသည်တို့ဖြစ်ပါသည်ဖင်ဟအရွယ်နဲ့မလိုက်အောင်မှညံအားကြီးသောသတိကြီးသောတုတ်တာကိုဆရာတော်ဥတ္တဓမ္မသည်အားထားလာခဲ့သည်ရှင်ပြုနိုင်သောအရေတွင်ကိုရင်ဝတ်တင်ကန်းစီးပေးစာပေကျမ်းဂန်များကိုထိုးတက်ပို့ပြီးပေါ့မောက်အောင်တင် जा ပေးနောက်အခါစာတက်ပေးတဲ့ចောင်းနိုင်ကိုတော်ကြီးဖြစ်စေသည့်အထိယူရွယ်မိသည်တို့တော့ဆရာတော်ပုံသွင်းရန်နောက်အခါထင်တိုင်းမပေါက်ခဲဘဝဤပဋ္ဌာန်းစအရာတုတ်တမီတို့ပြောင်းလဲသွားခဲ့မိကိုကြိုတင်မသိနိုင်ခဲ့သည်သာကိုပီစုသည်သားဖြစ်သူအကာမိုးကိုစာတက်ပေတဲ့ကြီးတယောက်ဖြစ်စေလိုသည်ရွာဦးကျောင်းဆရာတော်ဥတ္တဓမ္မကအခြေခံပညာဆင်းလောက်သာသင်ပေးနိုင်သည်ရွာကျောင်းကလေးကစာမတက်နိုင်ဟုရှော့တော့မိသည်ထို့ကြောင့်မြို့ပေါ်တက်ပြီးတော့ထားရန်ဇနီးမအိမ်ဆိုးကိုတိုင်ပင်သည်။"အိုးမဖြစ်ပါဘူးရှင်။ကျမသားလေးနဲ့မခွဲနိုင်ပါဘူး။သားကငငယ်လေးရှိသေးတာ။သူများအိမ်မှာသွားပြီးမျက်နှာငယ်နဲ့နေရမှာလား။ရှင်ကအိမ်ကနေဆန်စီစားငွေကြေးပြည့်စုံနဲ့ပေးကြွေးထားပေမယ်။သားရဲ့ပြုမှုနေထိုင်ကြောင်းသူတို့ကကောင်းကောင်းဆက်ဆံကြမှာတဲ့လား။မင်းကအဆိုးကိုတခါတည်းတွတ်ထားတာကိုကွငါထားမဲ့အိမ်ကငါအမျိုးအရင်းခေါက်ခေါက်ကြီးဆိုတာကိုလည်းမင်းမမေ့နဲ့။"သားမျက်နှာမငယ်ရအောင်ငါကပြပြစုံစုံပေးထားရင်သားကိုဖူးဖူးမှုတ်ထားမှာဘယ်သူကမကောင်းကြံဝတ်မှာလဲ
တိုးတော့အကာမိုးကိုတိုင်ကဤရွာမှလွဲပြီးမိသီးမျိုးကိုမှမတော်လို့ရေးအစီအစဉ်ပြတ်သွားခဲ့ရည်ထို့ကြောင့်ရွာဦးကျောင်းဆရာတော်ထံမှပင်ကျောင်းသားအဖြစ်အနှံ့ရလေသည်တိုးတော့ဆရာတော်သည်တကြဲတူဤသားဖြစ်သောအကာမိုးကိုဦးစားပေးခြင်းအလိုလိုက်ခြင်းမျက်နှာသာပေးခြင်းတို့မရှိပညာသင်ရာတွင်ဒန်းထူပင်ဆက်ဆံသည်ဆွဆွမြင်းမြင်းလိုင်းနာမှတ်သားတင်ယူစီလိုသည်ကစာတင်သားဘက်မှတက်မြအောင်တင် जा ပေးလူသူကမိမိဘက်မှအမေသားကိုဆရာတော်ကကြိမ်လုံးနဲ့ရိုက်လိုက်တယ်။သုံးချက်တောင်မှဟင်းဟုတ်လားပြဇန်သားဘယ်နေရာကိုလဲ။ဥပ္ပိစိုးကသားဤတင်မားနဲ့အရှိုးရအချုပ်ကိုတွေးလိုက်ရသည်။ဆရာတော်ကငါကလိုလေသေးမရှိအောင်ကြောင်းအတွက်လှူဒန်းထားတယ်။ဒါနဲ့တောင်ငါမျက်နှာကိုမထောက်ပဲသားကိုမညာမတာအရှိုးထင်အောင်ရိုက်ရသလား။အော်ဥပ္ပိစိုးကျောင်းသားဆိုတာလိုအပ်ရင်ဆရာသမားရဲ့အဆူအပူအရိုင်းအနှက်ကိုခံကြရမှာပဲ။ရိုက်သိရင်လည်းရိုက်မှာပဲ။ဆရာတော်ကိုဒီလိုစိတ်မကွက်ရဘူးလေ။သားကိုလည်းမေးကြည့်ပါဦး။ဘာဖြစ်လို့ရိုက်ခံရလဲဆိုတာကိုမင်းပဲမေးကြည့်လေ။ကဲအမေကိုပြောစမ်းသား။ဘာဖြစ်လို့ရိုက်ခံရတာလဲမှန်မှန်ပြောနော်။ဆရာတော်စာအန်ခိုင်းတာကိုသားကမအံပဲဆော့နေလို့။သားကအဲ့ဒါလိုလုပ်တော့ဆရာတော်ကဘယ်နှခါသတိပေးလဲ။၃ခါပါ။၃ခါသတိပေးတာတော့သားကမလိုက်နိုင်ဘူးဆိုတော့သားအလွန်ပေါ့။ရိုက်တာတော့နည်းသေးတယ်။ကဲရှင်းကြပဲမဟုတ်လား။ဆရာဆိုတာတပည့်မလိမ္မာရင်လိမ္မာအောင်ဆုံးမရတဲ့။မျက်နှာကြီးငယ်လိုက်ပြီးလှုပ်ပေးထားမယ်ဆိုရင်သားဟာဘလို့လိမ်မာတော့မလဲဒါပေမဲ့သားကိုသူများတို့လိုသဘောထားပြီးမရိုက်တင်တာကတော့အမှန်ပဲနှုတ်ကထပ်တလဲပြောပြီးဆုံးမလဲရပါတယ်နားဝေးတဲ့ကလေးမဟုတ်ဘူးကိုပြီစိုးကမအိမ်စိုးကြီးစကားကိုနားမဝင်နှုတ်မမကြည်မနှက်နဲ့ပြောနေစေအော်ကိုပြီစိုးလည်းခတ်တော့တာပါပဲမအိမ်စိုးသည်ခင်မုန်းဖြစ်သူအတွက်ရင်လေးသွားခဲ့သည်တရက်တွင်ကိုပြီစိုးသည်သွားကိုက်ဝေဒနာကိုခံစားလာခဲ့ရသည်မခံမရနိုင်အောင်ကိုက်လာသောအခါအမလီအဖအလီနဲ့အော်နေရတော့တာပေါ့အစာလဲစား၍မရဆေးတောက်ဆေးလိမ့်လဲမပြောင်းအိပ်၍လဲမရဒုက္ခဆင်းရဲကြီးစွာနဲ့ခံစားနေရသည်တပတ်ကြာတော့မအိမ်ဆိုးမှထိုဝေဒနာအတွက်သင်္ကာမသိရင်ဖြစ်လာသည်ကိုပီဆိုဆင်းဆရာတော်ကိုနှုတ်နဲ့ပြစ်မှလို့ဝစီကန်ထိုက်တာထင်တယ်ဝစီဗေဒထိတိုင်းရှာရတဲ့တားနဲ့ပတ်သက်ပြီးဆင်းဆရာတော်ကိုပြစ်မှခဲ့တာမှတ်မိရဲ့လားဒီပြစ်တွေကြည့်အောင်ရှင်ဆရာတော်ထံသွားပြီးရှောက်ထားတောင်းပန်ရမယ်ကိုပီဆိုးလက်ဇနီးဖြစ်သူမပြောမိကြတဲ့ကစဉ်းစားမိပြီဖြစ်သည်ထို့ကြောင့်မအိမ်ဆိုးကြီးတိုက်တော်မှုကိုမငင်းဆန်ပဲလက်ခံလိုက်သည်မကြာမီဆရာတော်ထံကိုလူပွဲပစ္စည်းအစုံတွေနဲ့ရောက်သွားခဲ့သည်ရှောက်ထားတောင်းပန်လိုက်သည်အေးငါကတော့စာသင်သားတွေကိုစိမ့်စိမ့်ကြက်ကြက်မယွေအတန်းစားမှု၍တူညီတဲ့စေတနာနဲ့ပဲတင် जा ပေးတယ်အဲ့ဒါကြောင့်တကာကငါ့ကိုတလွဲထင်ပြီးစိတ်ကွက်ခဲ့ရင်လဲငါခွင့်လွတ်တယ်တကားကိုဘလို့မှသဘောမထားပါဘူးဆရာတော်ကလူရင်းတူရှင်ပွင့်လင်းစားပဲမိတ်တော်မူသည်ကိုပီဆိုးကကတော့လိုက်သည်မကြမီပင်သွားကိုက်ဝေဒနာသည်ရှင်ရှင်ပြောက်သွားခဲ့သည်ယူပစ်လိုက်တယ်လို့ပါပဲဟုတ်ကဲ့ကျွန်တော်အနေနဲ့ပထမပိုင်းလေးကိုဒီမှာဒီဘက်ရက်နာလိုက်ပြရည်နောက်ဟိုဒုတိယပိုင်းလေးကိုလည်းလာရောက်ပြီးအားပေးကြပါအောင်နားဆင်ပေးကြပါအောင်လို့ပရိသတ်အားလုံးကိုတောင်းဆိုပါရစေလာရောက်အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ရှိပါတယ်မအိမ်ဆိုသည်အာဝုံပေါ်မှာမျှတသောစိတ်ရှိသည်မျက်နှာကြီးငယ်မရွေးရှင်ရဲချမ်းသာမရွေးပေါင်းတင်ဆက်ဆံတတ်သည်ထို့ကြောင့်လူချင်းတူခင်များ၏ကိုပီစုနှင့်တပါသာဖြစ်၏စီနေရည်လိုကွာလားသားကိုရွာထဲကကလေးတွေနဲ့မကစားစီနဲ့ကွာဇရက်ကောင်းကြတာမဟုတ်ဘူးသူရရဲ့အမှုချင်းတွေကူးကောင်းမယ်အလိုတော်သားကရွာထဲကကလေးတွေနဲ့ဆော့စရာရှိတာသူတို့နဲ့မှမဆော့ရရင်ဘယ်သူနဲ့ဆော့ရမလဲမားတထောင်သားတွေပဲစိတ်ချင်းကတော့ဘယ်သူတိုင်းမှမလဲဒီလိုပဲကြည့်ပြီးတော့ဆုံးမရမှာပေါ့သတိပေးရမှာပေါ့အထူးသဖြင့်ဟိုတောက်တာဆိုတဲ့ကောင်နဲ့တွဲနေတာကငါမကြိုက်ဘူးဘာဖြစ်လို့လဲဒီကလေးကအေးအဲ့ဒါတော့ငါလည်းမသိဘူးမကစားစည်းကျင်တာကတော့အမှန်ပဲတောက်တာကလိမ်မာရေးချရှိတယ်စားတော်တယ်ဆိုလို့ရှင်ကမနာလို့ဖြစ်နေတာပါဒီကလေးလိုဇရိုက်မျိုးဝင်သွားရင်မကောင်းဘူးလားဒီကလေးလိုမျိုးနဲ့ပေါင်းမှသားကလိမ်မာမာတဲ့လားငါသားငါဆုံးမလဲရတာပဲတောက်တာကစံထားရမှကလေးမဟုတ်ပါဘူးကွာဟင်းဖြစ်မှဖြစ်ရလေရှင်မအိမ်ဆိုးသည်ခင်မုန်းဖြစ်သည်ကိုအံ့ဩတင်သွားရည်တောက်တာလိုကလေးမျိုးအပေါ်မှာအလိုလိုနေမျက်မုံကျိုးနေသည့်အတွက်မဖြစ်တဲ့တော့လက်မခံတဲ့တော့ကိစ္စဟုနားနဲ့လေမိရှင်းရှင်းဆိုရရင်ကိုပြေဆိုး၏စိတ်ဓာတ်ကိုမကြိုက်အင်းခတ်တော့တာပဲသူ့အစားငါရှက်တယ်တရက်တွင်တောက်တာလေသည်ဖခင်ကိုတာလှနဲ့အတူလက်ထဲကိုလိုက်သွား၏မိုးမကြမီလေကံသိန်းရိုးများကိုပြုတ်ပြင်ရန်တုတ်တရလေးသည်တမင်သက်သက်လိုက်ထွားခြင်းပင်ဖြစ်၏တုတ်တရလေးကတဲထဲမှကြံရစ်ခဲ့သည်
ကိုသာလာကတော့ကသိင်းရေးကိုပေါက်သူတလက်ပဲပြုတ်ပြင်နေ၏တခဏအကြာတွင်ဟာမွေဟမွေကြီးလိုက်ကြဟာလိုက်ကြခက်လန်းလန်းစီလက်သေးစီမှာအော်ဟစ်တက်များကိုကြားလိုက်ရသည်ကိုသာလာသည်အလုတ်ကိုရက်ကအတန်ထွက်ပေါ်ရစီသို့လှမ်းပြီးတော့ကြိလိုက်၏မကြမီလေခွင်းထဲမှဖြတ်ပြီးတော့ပြေးလာသောငန်းတော်ကြားမွေကြီးတစ်ကောင်ကိုတွေ့လိုက်ရ၏အနတ်တကန့်အဝါတကန့်ဖြင့်ကြီးမားသောငန်းတော်ကြားသည်တေဘေးကြောင့်လျင်မြန်သောအဟုန်ဖြင့်ကိုင်းနဲ့ဖြတ်ပြီးတော့ပြေးလာသည်ကိုသာလထင်ရှားစွာမြင်လိုက်ရသည်ဟကောင်သာလမွေကြီးမင်းဘက်ကိုဖြတ်ပြီးပြေးလာတယ်ကွတယောက်ကလှမ်းပြီးတော့អော်လိုက်တကယ်တော့သူ့ကိုရိုက်တက်ခိုင်းခြင်းပဲကိုသာလသည်ယခင်ကထိုကဲသို့စိတ်မျိုးရှိတော်လဲယခုတော့ထိုကဲသို့သောလက်ရမှုမျိုးမလုပ်တော့ဒီတိုင်းပဲကြည့်နေလိုက်သည်မွေကြီးကရိုးပြချောင်းများကြားတဲ့ဖြတ်ကတုတ်တလေးရှိသောတဲစီကိုဥတီပြီးတော့သွားနေ၏ကိုသာလသည်တားအတွက်စိုးရိမ်မကင်းဖြစ်သွားခဲ့ရကတားတားတတိထပေါတူကိုပစ်ချကတဲစီကိုပြေးထွက်သွား၏ရင်းချိန်တွင်မွေကြီးသည်တဲစီကိုရောက်နေလေပြီတုတ်တကလည်းတဲအောက်ကိုရောက်နေသည်မွေကြီးနှင့်လည်းပတ်ပင်တိုးမိတော်သည်ထိုကတုတ်တလေးကတုံလုံးမှုကင်းမဲ့ကပဂတိတည်ငြိမ်လက်ရှိသောအမူအရာဖြင့်တဲဘော့ကိုတတ်နေဟုခတ်တိုတိုးပြောလိုက်၏ငန်းတော်ကြားကြီးသည်တေဘေးကြောင့်တဲဘော့ကိုဘလုံးတိုင်မှတစ်ဆင့်ຫນွယ်ပြီးတော့တက်သွား၏ထို့နောက်ခွေနေလိုက်သည်တုတ်တသည်စပားထဲသောတောင်းလို့တစ်ခုဖြင့်အပေါ်မှမှောက်ကဖုံးအုပ်ထိုက်၏ရင်းချိန်တွင်ကိုသာလကအရင်တဲစီကိုရောက်လာခဲ့သည်သားရေသားမွေကြီးတစ်ကောင်တဲဘက်စီကိုပြေးလာတယ်သားတွေးလိုက်သေးသလားတုတ်တလေးကဖခင်၏အမေကိုရုတ်တရက်ချက်ချင်းမဖြေတည်ငြိမ်သောမျက်နှာဖြစ်သာကြည့်နေသည်မွေလိုက်သမားများကလည်းတဲရှိကိုရောက်လာခဲ့ကြပြီတယောက်တစ်ပေါင်းနှင့်အတန်တွေကဆူညံလျက်ဟေးသာလသာလငန်းတော်ကြကြီးမင်းနာကဖြတ်သွားတာမမြင်လိုက်ဘူးလားဟာမမြင်လိုက်ပါဘူးကွာငါနာကဖြတ်ပြီးတော့ပြေးသွားတာမဟုတ်ဘူးမင်းတို့ထင်လို့နေမှာပါငါတို့လှမ်းပြီးတော့မြင်လိုက်ကြတာတော့မင်းစီကိုတက်တက်ကြီးပြေးသွားတာပဲကွာအေးလေအဝေးကမြင်ရတာဆိုတော့ဒီကောင်ကြီးရိုးပြက်တွေကြားထဲကကိုကိုရှောင်ပြီးသွားတာလည်းဖြစ်နိုင်တာပဲမင်းတို့ကဒီမွေကြီးနောက်ကိုဘာဖြစ်လို့လိုက်နေကြတယ်လဲမင်းတို့ကဘာလုပ်သွားလို့လဲဘာမှတော့မလုပ်ဘူးပေါ့ကွာဒါပေမဲ့ဒီကောင်ရှိရှိတွေကလူတွေကိုဒုက္ခပေးတတ်တယ်ကွာမင်းနာနဲ့ရှင်ပြတာအကောင်းဆုံးပဲမဟုတ်သေးပါဘူးကွာကိုကိုမရံမရှာတာမတတ်ပါနဲ့ပြီးတော့ငန်းတော်ကြားဆိုတာသူကစပြီးတရဝါတွေကိုရံမရှာတတ်ပါဘူးကွာမွေသူတော်ကောင်းမျိုးပါသူ့လန်သူသွားပါစီကွာဒါပေမဲ့ဒင်းလူကောင်မျိုးကိုက်ရင်စိတ်မမီဘူးကွာသူသဘောထားကောင်းမကောင်းမင်းအတက်ပြောနိုင်လို့လားအေးတဲ့မြတ်သားသမားနဲ့လာတွေ့နေရတယ်အေးတွေ့လို့ကွာတော့အသက်ချမ်းသာရလဲမင်းလို့မထင်နဲ့သူမဦးခင်ကိုကဦးမဖြစ်မယ်လာကြဟိခိုဘက်ကိုတွားရှာကြမယ်မွေကိုရှာမတွေ့ရဒေါသထွက်ကတနေရကိုထွက်သွားခဲ့ကြသည်အတော်ဝေးဝေးကိုရောက်သွားကြတော့မှမွေကြီးကိုရှာမတွေ့ကြပါစေနဲ့လွရကျွရကိုရောက်သွားပါစေအဖေဒီမှာတုတ်တလေးကတဲပေါ်မှာအုပ်ထားသောတောင်းကိုဆွဲယူလိုက်သည်ဟင်းကိုသာလန့်အံ့ဩတင့်သွားသည်တောင်းအောင်မှာငန်းတော်ကြားကြီးကအခွေလိုက်ငြိမ်သက်နေသည်တုတ်တကမွေကြီးပေါ်မှာအုပ်ထားခြင်းမှလွယ်ရည်အခြားမဖြစ်နိုင်တဆက်ထဲမှာပဲတဲဘော့ကိုရောက်နေသည်ငန်းတော်ကြားကြီးကြောင့်ရင်ထိတ်ထိတ်နဲ့ခံစားနေရ၏ငန်းတော်ကြားကြီးကြောင့်တုတ်တလေးသည်မွေကြီးနှင့်အနီးဆုံးနေရာမှာရှိနေသည်မတော်၍များရန်စာလိုက်လေမလားဟုတို့တော်ထုတ်ထပ်ပေါ်၍အံ့ဩစရာထိတ်လန့်စရာကောင်းသောပြုမြုပ်ကိုတုတ်တလေးကပြုလိုက်သေးသည်အခုမွေအခွေလိုက်ကိုယ်ထဲပေါ်မှာမေးတင်ပြီးငြိမ်တက်နေသည်မွေကြီးခေါင်းကိုပုတ်လိုက်ပြီးကဲအန္တရာယ်မရှိတော့ဘူးခမားသွားလို့ရကိုသွားနိုင်ပြီးကိုယ်အသက်ဘေးအန္တရာယ်အတွက်လည်းတတိထားပြီးတော့ရှောင်ပါတုတ်တားဤလေတံကလူကြီးလေးတယောက်လိုပင်ငန်းတော်ကြားကြီးသည်ချက်ချင်းပဲလှုပ်ရှားလာပြီးတုတ်တားလေးဤကိုဘေးမှာတပတ်ရစ်ပတ်လိုက်ထို့နောက်တဲပေါ်မှာအောက်ကိုဆင်းသွားကတဲနောက်ဘက်သို့ထွက်သွားသည်မြတ်တော်ထဲကိုဖြည်းဖြည်းနဲ့တိုးဝင်ပျောက်ကွယ်သွားတော်၏ထိုချိန်ကျမှကိုတာလာသည်တပ်ပြင်းရှိကြီးကိုချလိုက်တော့ဤမွေကြီးကိုမရှောင်ရှားပဲအနီးမှထားသည်ဖြင့်ခေါင်းကိုလက်ဖြစ်ပင်ပုတ်လိုက်သည်တော့တားလေးကမကြောက်မရွံ့ပြုတ်မှုလိုက်တော့လဲကိုတာလာခမရတားအတွက်စိုးရင်လုံး၍မတက်ကခွေရံပြီးတော့လဲကျသွားမှန်းခံစားသွားခဲ့ရသည်တားဘာဖြစ်လို့ဒီလိုလောက်ရတာလဲမွေကြီးကမတော်လို့များတားကိုအန္တရာယ်ပြုတ်လိုက်ရင်ဘယ်လိုလုပ်မလဲအဖေမြင်သားပဲလေတားကိုမွေကြီးကအန္တရာယ်ပြုတ်သွားလို့လားတုတ်သားကလေတံအေးအေးဖြစ်ပြန်ပြီးတော့ပြောသည်ကိုတာလာကတုတ်သားကိုဘလို့မှနားမလည်နိုင်တော့ဟင်ဟုတ်လားအမလေးလေးငါမကြီးကဒီမွေကြီးကိုမကြောက်မရွံ့အနားမှဟွက်ထားပေးတယ်လက်နဲ့လည်းထိလိုက်သေးလဲဟုတ်လားတုတ်သားကနှုတ်ပြမဖြေပဲခေါင်းညှိလိုက်၏နောက်ကိုအန္တရာယ်ရှိတဲ့သတော်တွေကိုအတင့်ရဲပြီးကိုတိလက်ရောက်မဆက်ဆံပါနဲ့ကွယ်
သူတို့ကတရိတ်ဆန်ဆိုတော့အရင်စိတ်ပဲရှိတာကွဲ့မတော်လို့များပေါက်ထွက်လိုက်ရင်ဘယ်လိုလုပ်မလဲဒီလိုမွေမျိုးကဆေးမမိဘူးကွဲ့ထိလိုက်တာနဲ့တုံးခနဲ့လဲပြီးတော့တည်သွားမှာဟုတ်ကဲ့အဖိုးမိမိတို့စိုးရင်ကြီးနေတော့အဖိုးအဖွာမိဘနှစ်ပါးကိုကျေနပ်အောင်အမူအရာပြလိုက်သည်ထို့နောက်တောက်တာသည်အနားမှတိမ်မွေ့သောအမူအရာပြထွက်သွား၏ကိုပေါ့ကျော်တော်ကသာမြေကိုတိတိကျကျဆုံးမနေတာမြေကတော့အေးအေးဆေးဆေးပဲဒီကိစ္စထူးဆန်းနေတယ်လို့မထင်ဘူးလားအေးငါလည်းအံ့ဩနေမိတာတော့အမှန်ပဲငန်းတော်အချကြီးကမြေကြီးကိုအန္တရာယ်မပေးပဲသူ့နာကအေးအေးဆေးဆေးနဲ့ပြန်ထွက်သွားခဲ့တယ်ဥပ္ပောကြာကဒေါ်အေးခါကိုယခုတက်သည့်နားမလဲသောအမူအရာမျိုးဖြင့်ပြန်ပြောနေ၏အဖေတားကသူ့အကြောင်းကနဲ့သူဖြစ်လာတာပါဒီလိုကိစ္စမျိုးအတွက်အန္တရာယ်မဖြစ်တော့ဘူးထင်ပါတယ်ဒါကြောင့်မို့လဲမွေကြီးကတားကိုဘာအနေရမမပြီးပဲထွက်သွားခဲ့တာပေါ့တားကသူ့အတက်ကိုကယ်လိုက်တာတရိတ်ဆက်မပြေမဲ့ဒီမြတ်တာတရားကိုခံယူမိတယ်လို့နားလဲတယ်လေမဝေမီကသူ့ဤတားအတွက်ကြောက်ကြမှုကင်းမဲ့နေဟန်ရှိသည်သူမသည်မိဘများကဲ့သို့ပင်ဘာသာရေးကိုကြီးညိုကားဆိုင်သူဖြစ်၏မြတ်တာတုတ်တော်ခန္ဓာတုတ်တော်တို့ကိုလည်းငဲစင်ကလေးကရသည်အေးလေမြတ်တာရဲ့တကူဟာထက်မြတ်ပါပေတယ်ငန်းတော်ကြားကြီးကမြင်းနဲ့ပတ်သက်ပြီးအပြန်အလှန်မြစ်တာတက်ကူးဆက်သွားတော့တိမ်မွေ့သွားတာပေါ့ဥပေါကျော်ကမှတ်ချက်ပေးလိုက်တော့လဲမြစ်တာကြီးတကိုးနဲ့တံပိုးကနှက်ဆိုင်လှပီးသည်ဟုအလေးအနက်ပဲစဉ်းစားခန်းဝင်နေမိ၏ရေခင်းချောင်းရည်သည်တွင်တွင်ပြင်းစီစင်းလျက်ရှိသည်ရေခင်းရွာကလေးသည်အောက်မြင့်မှပြီးတနေရာရှိမြို့ကြီးတစ်မြို့နဲ့မနီးမဝေးမှရှိသည်ရေခင်းရွာသည်အရှိတ်ချံနောက်ဘက်ချံဟူ၍ခွဲထားသည်အရှိတ်ချမ်းသည်ကုန်းမြင့်ပိုင်းနှင့်တည်ရှိပြီးအနောက်ဘက်ချမ်းကအနိပ်ပိုင်းနှင့်တည်ရှိသည်ရွာကတော့တရွာထဲပဲမိုးတွင်ဘက်တွင်ရွာနောက်ဘက်ချမ်းကရေတင်သည်လှေနှင့်သွာလာကြရ၏ရွာအရှိတ်ချမ်းကအမြင့်ပိုင်းဖြစ်၏ထို့ကြောင့်မိုးတွင်ရေမတင်ပေစီးကျလာသောရေများသည်ရွာ၏တောက်တုံးကများထဲသို့တော်၎င်းရိုးများထဲသို့တော်၎င်းရေခင်းချောင်းသို့တော်၎င်းစီးဆင်းသွားခဲ့ကြသည်ထုံမှတဆင့်စစ်တောင်းမြစ်ထဲသို့ရောက်သွားခဲ့၏တုတ်တာတို့နေသည့်နေရာကရွာရှိဘချံဖြစ်ပြီးကုန်းမြစ်ပိုင်းကျသည်မိုးကလာသို့ရောက်ရှိလာခဲ့ပြီးဖြစ်၏ဤနှင့်မိုးဦးကောင်းသည်မိုးအားကလည်းကောင်းမှကောင်းနေ့စဉ်လိုလိုအာရင်တရောဖြင့်ပဲထန်စွာရွာသွန်းနေ၏လေကတော့တိတ်မပါထို့ကြောင့်ခံသာသေး၏မိုးအားဖြောသည့်နေ့များလည်းရှိမိုးကြီးသည့်နေ့များလည်းရှိခုနှစ်ရက်ပတ်လုံးမိုးကမပြတ်ထုံးစံအတိုင်းပင်ရေခင်းရွာအနိပ်ပိုင်းကရေတင်၏အိမ်တိုင်းများကို6ပေမြင့်တိရှိနေကြ၍အိမ်ပေါ်ကရေကမရောက်9ပေလောက်ထိရေကတိုက်သည်ဤကအလွန်ဆုံးပင်ရေလျံနေသည်ဖြစ်၍မိမိတို့သွားလို့သောနေရာကိုလှေများဖြင့်သွားလာကြရသည်မိုးတွင်းကာလဤလိုအချိန်နှင့်မျိုးကြာရောက်တော်လဲရေခင်းရွာဖို့မထူးဆန်းတော့ရွာမီနှင့်လိုက်စွာရေပြင်ကြီးခင်းထားတကဲ့သို့ဖြစ်၏တခုပဲသူတို့အတွက်စေးရင်စရာရှိသည်ရင်းကတောင်ကြားရင်နှင့်အတူမွေအချို့ပါလာတတ်ခြင်းပင်ရင်မွေများသည့်ရေခင်းချောင်းတိုင်းမျောပခြင်းလဲပါသွားတတ်ကြသည်ရိုးရဲမြောင်းသွဲသို့ဝင်ကဆူခြင်းလဲခိုနေတတ်ကြ၏တချို့ဆိုလင်အိမ်ပေါ်တီတက်လာကြ၍ချောက်ဟင်လှန့်ဟင်ဒုံနဲ့ကလော်ချဟင်နဲ့ကိစ္စများကြရအလုရှုပ်ရနေပေါ့မွေဆိုးဆိုလင်အိမ်ပေါ်ပါလူများကိုပင်အနေရပေးတတ်၏မိုးကြီးခုနှစ်ရက်ခုနှစ်လီရွာပြီးနောက်တစ်ရက်မှနေကပွင့်လာ၏တိုးတော်အနိပ်ပိုင်းရွာဘက်တွင်ရေကမကျသည်ရွာရှိဘပိုင်းဒီကုန်းမြင့်၌တည်ထားသည်ဖြင့်နေပူချိန်ကြောင့်နေခင်မှာပဲ6တွေ့သွားခဲ့၏နေမောတဲ့ချိန်ကိုရောက်လာတော့အမလီလောက်ကြပါအောင်ဒီမှာမွေကြီးမွေကြီးမအိမ်ဆိုကြီးအလန့်တချာအော်တန်ကခြံထဲမှာထွက်ပေါ်လာခဲ့သည်ယင်းချိန်တွင်ကိုပီဆိုးနှင့်အာကာမိုးကအိမ်အောက်ထပ်မှရှိနေသည်သူမ၏အော်တန်ကြောင့်တခဏအတွင်းမှပင်အိမ်နောက်ဘက်ကိုရောက်သွားခဲ့ကြသည်ဗမာလဲမွေဟောဟောမဟောမမအိမ်ဆိုသည်တနေရာကိုလက်ညှိုးထိုးပြ၏တထွာတတာမြင့်ရှိသောမြေဖုတ်ပေါ်မြက်ဖုတ်ပေါ်တွင်မွေဘွေးကြီးတစ်ကောင်ကခွေနေ၏ကိုပြည့်စုကခက်လန်လန်တပင်တွင်ထောက်ထောင်သားသောအရှိတလန်တော်သာရှိဝစိန်တို့တစ်ချောင်းကိုပြေးယူလိုက်၏ဦးဒါပါလုံးမလို့လဲသူ့ကိုလှမ်းပြီးတော့ပြောလိုက်သည့်အတန်ကြောင့်နောက်ကိုလှည့်ကြည့်လိုက်မိလိုက်သည်တောက်တာဖြစ်နေသည်သူသည်ခြံစည်းကဖြတ်သွားတယ်မအိမ်ဆိုကြီးအတန်ကြား၍ပြေးဝင်လာခဲ့ခြင်းဖြစ်သည်အမေမင်္ဂငါချန်တဲ့ကိုဘာဖြစ်လို့ဝင်လာခဲ့တာလဲဟိုမှာမွေမွင်းတက်လာငါတတ်မလို့မတတ်ပါနဲ့ဦးကျွန်တော်သူ့ကိုမောင်းထုတ်ပေးပါမယ်အမေအခုမှသူတော်ကောင်းနဲ့လက်တွေ့နေပြန်ပြီမွေဆိုရင်ငါကမုန်းတယ်ကွာမင်းမျက်နှာလို့မျက်နှာရင်ထဲဝင်ပြီးပြောစရာမလိုဘူး
ကိုပြည်စိုးသည်မွေရှိသောနေရာကိုချက်ချင်းပဲရှောက်သွားသည်ကိုပြည်စိုးမလောက်နဲ့လေတောက်တာကမောင်းထုတ်ပြီးမယ်လို့ပြောတာကိုကျမကဆင်းကိုတက်ခိုင်းတာမဟုတ်ဘူးမအိစိုးကလှမ်းပြီးတော့တားလိုက်တော့တော်အိုးကွာကိုပြည်စိုးကခွေနေသောမွေပွေးကြီးကိုဝစိမ့်တုတ်ကြီးနဲ့တဖုံးဖုံးနေအောင်ရိုက်တက်လိုက်တော့ရင်အိုးရှင်ရှင်ကျမဒီလောက်တားနေတာတော့ဝစိမ့်တုတ်ကြီးကိုပစ်ချလိုက်ကတင်းမာသောမျက်နှာသားကြီးနဲ့ကိုပြည်စိုးအနာမှာထွက်သွားခဲ့တော့ရင်တောက်တာသည်တင်ငိန်သောမျက်နှာသားလေးဖြင့်မွေသေးကြီးကိုတစ်ချက်ဆိုက်ကြည့်ပြီးအနာမှအေးဆေးစွာပင်ပြန်ထွက်သွားခဲ့၏အာကောင်မိုးကပင်နှုတ်မဆက်တော့မွေသေးကြီးကဤတိုင်းပင်မအိမ်ဆိုသည်သူကိုယ်တိုင်လည်းယူပြီးသွားမပြည့်ရဲရွာသားတစ်ယောက်လာလင်ခြံနောက်ဘက်နေရာ၌မြုပ်ခိုင်းမိဟုစဉ်းစားထား၏မိမိပယောကားကြောင့်မွေကြီးသေဆုံးခဲ့သောသည့်အတွက်လည်းစိတ်မကောင်းဖြစ်နေမိ၏မအိမ်ဆိုအလုရှိ၍အိမ်ရှိသို့ခဏသွားပြီးအိမ်နောက်ဘက်သို့ပြန်လာတွင်အံ့ဩစရာကောင်းသောအခြေအနေတစ်ခုကိုမမျှော်လင့်ပဲတွေးလိုက်ရ၏။မွေချို့ကိုတွေးလိုက်ရခြင်းပင်များပြားလာသောမွေများသည်ဟိုမှဒီမှတကောင်ပြီးတကောင်လွတ်ထွက်နေကြသည်။ကြီးကြီးသေးသေးအကောင်မျိုးစုံခြံထဲသို့မြည်သည့်နေရာကနေဝင်လာကြမှမသိ။မအိမ်ဆိုအတန်ထွက်အောင်မအောင်နိုင်တော့ပဲအထိတ်တလန့်နဲ့ကြည့်နေမိ၏။ထိုမွေများသည်အကောင်30ခန်းရှိကြမည်ဖြစ်၏။တိတ်ဆုံးနေသောမွေကြီးကိုတကောင်ပြီးတကောင်ရစ်ပတ်လိုက်ကြသည်။မွေအကောင်ကြီးကြီးလင်းငါးကောင်ရစ်ပတ်လိုက်ကြပြီတော့ကမွေသေးကြီးကိုခြံနောက်ဘက်စီကိုဆွဲယူသွားခဲ့ကြ၏ကြံမွေများသည့်ဘေးမှတစ်ဖက်တစ်ချက်နေကြကလိုက်ပါသွားခဲ့ကြသည်ထိုချိန်တွင်ကိုပြည်စိုးကမအိမ်ဆို၏အနားကိုရောက်လာခဲ့၏မအိမ်ဆိုကလှုပ်ရှားမှုမရှိမတက်ရက်ကငြိမ်သက်နေသောကြောင့်ဟင်မအိမ်ဆိုမင်းဘာဖြစ်နေတာလဲထိုအခါမှမအိမ်ဆိုလည်းသတိရသွားပြီးလက်ညှိုးထိုးကဟိုမှဟိုမှဟင်ကိုပြည်စိုးအော်တင့်သွား၏ဒီလောက်များပြားသည့်မွေများကိုတစုတဝေးတည်းတွေးလဲရသည့်အတော့ကိုမျက်လုံးကိုပင်မယုံနိုင်လောက်အောင်ဖြစ်သွားခဲ့ရ၏ထို့ကြောင့်သတိရပြီးပြေးကြည့်လိုက်ရာမွေများသည့်မြည်သည့်နေရာကိုရောက်သွားမှမသိလူကြီးသူမများပြောခဲ့ပူသောစကားသခွန်းကိုသတိရသွားမိ၏မွန်းတဲ့ချိန်မွန်းလဲချိန်တွင်မွေကိုမတက်ကောင်းတော့တော့ထိုစကားကိုနားမလည်နိုင်ချေတုတ်တာဘုန်းကြီးကျောင်းသားဘွားကိုရောက်သွားခဲ့၏ရှင်ပြုတ်သင်္ကန်းစီးသည်ညံထက်သောကြောင့်စာပေကျမ်းကများကိုတစိမ့်မီတစံတိုးထပ်ပြီးတော့လိုက်စားရင်းရှင်တစုပြည့်ကြော်ကြားလိမ့်မည်ဟုဆရာတော်ကအတက်သိပြီသာတိုးတော်တုတ်တာကသင်္ကန်းဝတ်နဲ့ပျော်ပိုက်ဟန်မတူတလားကြာတွင်လူထွက်ခဲ့၏တိုးတော်ဆရာတော်ကလက်မလျှောသာသနာပေါ်တွင်ပျော်မွေ့လာစေရန်သူ၏စိတ်ဓာတ်နှင့်အခြားသောလှုပ်ဆော်မှုများကပြောင်းလဲပေးသွားလိမ့်မည်ဟုယုံကြည်ထား၏တိုးတော်တုတ်တာသည်ရှင်ပြုတ်ပြီးရှင်လူထွက်ခဲ့သည့်နောက်ပိုင်းမှစပြီးတော့လူလားမြောင်းလာခဲ့၏ခန္ဓာကိုယ်လဲထွားတိုင်းလာပို့ပြီးတော့စကားနိုင်လာမွေးရပါမေးစေးအောက်မှာအနီမှတ်ဝိုင်းလေးမှာမုတ်စိတ်ကျွင်စဲများတပင်စားနှစ်ပင်စားပေါက်လာ၏တို့တော့အနီရောင်အမွှင်းမြင်များဖြစ်နေ၏ရောင်ကိုထားသည်နမောင်သောစပင်များကိုစီလဲ၍ရောင်တစောင်းထုံးထားတတ်၏ဖြူဝင်းသောသားကြောင့်ကြက်သရေရှိလာ၏တုတ်တား၏မျက်နှာကိုမြင်လင်အလိုလိုနေရင်စိတ်နှလုံးအေးချမ်းသွားကြ၏ထူးထူးခြားခြားနေ့စဉ်ဖျားဝတ်သုံးချိန်ပြု၏ပတိစိတ်သည်တရားထိုင်သည်လဘင်းမှပတိအမြဲဆွဲထား၏အချို့ကငငယ်ရွယ်ရွယ်နှင့်ဘာသာရေးကိုကန့်ဆိုင်သောဖျားတရားမြဲသောတုတ်တာကိုချီးမွမ်းကြသည်အချို့ကတော့ဒါပုံမှန်မဟုတ်ဘူးဒီအရွယ်ကလူငယ်ဘဝဆော့ကစားနေရမှာပျော်ပါနေကြတဲ့ရွယ်တူတွေနဲ့အတူရှိနေရမှာအခုတော့သူ့ကိုမြင်လိုက်ရရင်ခါတော်40ရတဲ့မထေကြီးကြနေတာပဲလူထင်ကြီးအောင်လှုပ်ပြနေတာလားဒါမှမဟုတ်စိတ်မမှန်တာလားအချားသူများသာမဟုတ်အဖိုးအဖွာမိဘများသည့်ပင်တုတ်တာကိုအကဲခတ်နေကြ၏လေယာလုပ်ငန်းခွင်သို့လည်းဝင်ရောက်လုပ်ကံရရှိနေပြီးအလုံးနှုတ်စင်မှာလည်းပုံမှန်သူ့လို့သူအေးဆေးစွာပဲလှုပ်သွား၏မဟုတ်ဘူးငါမိကမွေးကလေးကသူ့ပီစားနဲ့သူပါလာခဲ့တာငါဘာတီလာကိုခါဝော့ပစိုးကဲ့သို့မြဲမြံစွာစောင့်ထိန်တယ်ဘာသာရေးကိုကန့်ဆိုင်တယ်သူတော်ကောင်းစိတ်မွေးတယ်သူများတွေထင်ကြသလိုယူနန်းတဲ့အသွင်မျိုးမဟုတ်ဘူးဥပောင်းကျော်ကမိဖြစ်သူ၏အမှုရာပြုမှုကိုနားလည်မိလို့ဤသို့မှတ်ချက်ချမိ။တမီးတို့လည်းအမေထင်သူလိုထင်နေကြတာပဲ။သားလေးကသူ့ဘာသာသူအေးအေးဆေးဆေးနေတတ်တာကလွဲလို့ဘာမှဖြစ်တာမှမဟုတ်တာ။လူတွေကပြောချင်ရကိုသာပြောနေကြတာ။တုတ်တာအပေါ်စိုးရိမ်မကင်းစိတ်ရှိနေသောမဝေမိကပြော၏။တရက်တွင်မိမိတို့၏နွားနှစ်ကောင်စကြက်ထဲတွင်လွတ်ထားရကပျောက်ဆုံးသွားခဲ့၏။တရက်လည်းပြတ်မလား၊နှစ်ရက်လည်းပြတ်မလားနဲ့ထိုတော်တွင်ကိုတာလှကရွာသားများနဲ့တူတော်နေပြီးတော့ရှာ၏
နွားများသည်တစ်ခါတည်းရမှာအလဲကျူးပြီးတောထဲသို့ရောက်သွားကြ၏တုံးရဲမြောက်သောနေ့တွင်တောတွင်တနေရာကိုခေါင်းပိုင်းကြီးသာကျန်သောမိမိတို့၏နွားများကိုတွေ့လိုက်ကြရာနွားခိုးတွေကနွားတွေကိုဖမ်းခေါ်ပြီးဒီမှာတတ်တာပဲနွားသေးကိုဖျက်ပြီးတော့အသားပေါ်ကြတယ်ဓာတ်တွေကိုလက်စမတက်သွားကြဘူးဒီအတိုင်းထားပစ်ခဲ့ကြတယ်တော်တော်ရုပ်ကန်ကြတဲ့ကောင်တွေလူကြီးတူကအပြစ်တင်ဝေဖန်ကနွားသေးအကျဉ်းချက်များကိုထိုနေရာမှာတည်းမြုပ်ပစ်လိုက်ကြသည်အားထားရသောခိုင်းနွားနှစ်ကောင်ဆုံးရှုံးခဲ့ရသည့်အတွက်စိတ်မကောင်းဖြစ်ခဲ့ကြ၏ထို့ပြင်လေလုံငန်းအတွက်လည်းအခက်အခဲဖြစ်သွားခဲ့ကြ၏နွားသုံးလေးကောင်ရှိတော်လဲငယ်ကြသည်ခိုင်းလို့မရသည်ထိုနွားနှစ်ကောင်သည်လိမ္မာ၏မိသည့်အခါမှာပေကက်ကမရှိမိမိတို့အကျိုးစီးပွားအတွက်ကူညီဆောင်ရွက်ပေးကြသည်များဟုသဘောထားကြ၏မိသားစုဝင်များဟုသတ်မှတ်ထားကတုတ်တာကထိုနွားနှစ်ကောင်ကိုချစ်သည်အမြဲတမ်းလက်ပေါ်တည်သည်ရှိနေတတ်၏ယခုဥပ္ပစိတကံပြတည်ဆုံးသွားသည့်အတွက်ခလေးပီပီခံစားရ၏ဝမ်းနည်းမီထိုနေ့မှတုတ်တာသည်အိမ်မှတိတ်တဆိတ်ထွက်သွားခဲ့မိသူမမတိလိုက်ကြတုတ်တာတောထဲကိုရောက်သွားပြီးနွားသည့်ရုပ်ကျင်ပိုင်းစများကိုမြုံနှံထားသည့်နေရာအထိရောက်သွားကဤနေရာတွင်မြုံနှံထားသည့်ကိုသူမသိပေတို့တော်ရောက်လာခဲ့၏ပါလာသောပဒီကိုထောက်ကထိုနေရာအနီးရှိတပင်ကြီးတပင်အောက်မှပဒီစိတ်သူသည်ဘကောဝါတစ်လုံးတစ်မျိုးတည်းကိုသာစိတ်၏နိုင်ဤတမောင်းကြွကြွစိတ်ပြီးတကားလားတောဆောင်နှံ့များပြလလောကသားများကိုရီမှန်းပြီးအမျှပေးဝေသည်နွားခိုးသူနွားသက်သမားတို့အားမေတ္တာပို့သည်အမျှပေးဝေသည်ထို့နောက်ရွာကိုပြန်သွားခဲ့တော်၏ရေကင်းရွာကလေး၏ချောင်းပိုင်းကျသောအိမ်စုစုလေးများတွင်မမျော်လင့်သောဖြစ်ရက်တစ်ခုဖြစ်ပွားခဲ့၏အောင်မလေးပြဘိုက်ထဲကနားလိုက်တာအာအိမ်တအိမ်မှလူတစ်ယောက်သည်ထမင်းစားနေရင်ရုတ်တရက်ဘိုက်ထဲကထိုးပြီးအောက်လာသည်ဖြင့်အော်ဟဲကလူလိမ့်နေ၏သူစားနေသည့်ဟင်းမှာအမဲသားရင်ဖြင့်ပါဇက်ကြီးပြဲကအော်ဟဲနေရသောကြောင့်ထမင်းများဟင်းများကထွက်ကြလာ၏ဟင်းဘက်များလည်းပါဇက်ထဲမှတဖုတ်ဖုတ်နဲ့ထွက်လာ၏မိသားစုနှင့်အတူတဝိုင်းနဲ့စားနေကြရမှာကောက်ကငင်ကထပြီးတော့ဖြစ်သွား၏အော်တင့်သွား၏အထိတ်တလန့်ဖြစ်သွား၏ဟင်းကိုညိုကြီးတော်ဘလို့ဖြစ်တာလဲအကောင်းကြီးကနေထပြီးဖျက်ရတယ်လို့တော်ဘာတွေများအစားမလို့လဲဇနီးဖြစ်သူမှာစိုးရင်တကြီးနဲ့ချိန်မကန်မီလက်မကန်မီဖြစ်သွားခဲ့ရ၏တားသမီးတွေလည်းတငုံငုံတရီရီနဲ့ဖြစ်ကုန်၏ငါထရီလေးနည်းနည်းတောက်လာခဲ့တာပါအခြားဘာမှလည်းမစားခဲ့ပါဘူးအော်မလေးပြနာလိုက်တာဘသူမှမကယ်နိုင်ကြဘူးလားယင်မရှူနိုင်မဆိုင်နိုင်ဖြစ်ကလူလိမ့်နေရင်အစာများပြန်၍အံသည်ဘိုက်ထဲကိုရောက်နေသည့်အမဲသားများအကုန်လုံးပြန်ပါလာကြ၏ထို့ကြောင့်ကိုညိုကြီးသည်မခံမရနိုင်အောင်နာကျင်၍အော်ရလွန်၍အတန်တမျိုးပြောင်းလာခဲ့၏တဘူးဘူးတဘောဘောနှင့်ထွက်ပေါ်လာသောအတန်ကြီးသည်နွားတစ်ကောင်၏အတန်နှင့်တူနေထူးဆန်းလိုက်တာထို့တူပင်ညိုကြီးတို့၏အိမ်နှင့်လေးအိမ်ကြားစီအိမ်တွင်ငပြောက်ဆိုသည့်ရွာသားတူရင်းအိမ်နှင့်ကလျက်ရှိကိုခွေးစုသူတို့လည်းရုပ်တရက်ကောက်ကန်ငင်ကဘိုင်းအောင်သောဝေဒနာကိုခံစားလိုက်ရ၏ညိုကြီးကဲ့သို့ပင်မခံမရနိုင်အောင်ဖြစ်ကလူးလိမ့်နေကြ၏အစာအန်သည်အန်သမျှကလည်းအမဲဟင်းဘက်ကြီးများကြီးပင်အန်သမျှကလည်းအမဲဟင်းဘက်များကြီးသူတို့သည်လည်းအော်ရလုံ၍လူသားမပေါက်ပဲတဘောဘောတပဲပဲဖြင့်နွားသံပေါက်နေကြပြီသူတို့သုံးယောက်စလုံးအခုလို့တပြိုင်နဲ့သူတို့လိုယောဂဗျာဖြစ်ပေါ်ခဲ့ကြသည့်အတွက်နားမလည်နိုင်အောင်ဖြစ်သွားခဲ့ရ၏ဆေးဆရာကိုအမြန်ပြေးခေါ်၏တောက်စီလိမ့်စင်းများပေးသည်တို့တော်မတတ်သာချွေးသည်ချွေးပေါ်ကြကမျက်လုံးကြီးတွေဖြူသားနှင့်ဝေဒနာခံစားနေရ၏နောက်ဆုံးတော့လူအော်တန်ပြောက်ကနွားတစ်ခေါင်ကြီးအော်တန်မျိုးထွက်ပေါ်လာ၏ထိုသတင်းကိုကြားသိကြသောရွာလူကြီးများကကံရီကံစမားရှိရောက်လာခဲ့၏အချို့အခင်ပါကြသောလူကြီးများကမေး၏မင်းတို့သုံးယောက်စလုံးတပြိုင်တည်းတီလို့ဖြစ်နေကြတာဒါမရိုးသားဘူးပြောကြစမ်းဘာတွေများမှားထားကြလဲစကားဖြစ်ပြန်ပြီးတော့မပြောနိုင်ကြနွားအောင်တော်များဖြစ်တာအော်ညင်းနေကြလေသည်သို့တော်စကားဖြစ်ပြန်ပြီးတော့မပြောနိုင်ကြနွားအောင်တော်များဖြစ်တာအော်ညင်းနေကြ၏တန်တော်မဟုတ်မလွေရောဒီကောင်တွေဥပေါ့ကျော်အိမ်ကခိုင်းနွားနှစ်ကောင်ကိုခိုးတက်ဆက်စားကြတယ်ထင်တယ်စားချီတဲ့ကောင်တွေပဲဟုတ်မဟုတ်ဖြေကြစမ်းဟုတ်တယ်ဆိုခေါင်းညှိပြကြအေးကိုပြစ်မှုကျူးလွန်သားနဲ့ဝန်မခံဘူးဆိုရင်တော့အခုတိုင်းဆိုမင်းတို့အသက်ပါသွားခဲ့ကြလိမ့်မယ်သုံးယောက်စလုံးဝေဒနာကိုမခံစားနိုင်ကြ၍ခေါင်းညှိကဝန်ခံကြရင်
လူမဆန်ရတဲ့အကောင်တွေဟကောင်ညိုကြီးမင်းကဥပေါ့ကျော်ရဲ့အိမ်မှာအလုပ်လုပ်ဖူးတယ်မဟုတ်လားမင်းနဲ့မင်းရဲ့မိသားစုဒုက္ခအထိရောက်နေလို့သူတို့ကသွေးမတော်သားမဆန်ကြိရှုထောက်ပံ့ခဲ့ကြတယ်လေထဲမှာလည်းအလုပ်ပေးခဲ့ကြတယ်ဒီနှွားနှကောင်ဟာလည်းမင်းနဲ့အတူအလုပ်လုပ်ခဲ့ကြတဲ့ရဲဘော်ရဲဘက်တွေမဟုတ်လားကိုကိုကျေးဇူးပြုထားတဲ့သူထမင်းတလုံးရေတမုတ်ဖြစ်စေနောက်ဆုံးနေရာလေးပေးတာကအစကိုအတွက်အထောက်ပံ့ပြုခဲ့ကြတဲ့ပုံကိုယ်တွေအဲ့ဒီလူတွေဟာကျေးဇူးရှင်တွေခင်မွန်းကြီးဆယ်ပါးထဲမှာအပါအဝင်မင်းကအဲ့ဒီလူတွေကိုတိတ်တိတ်ချာချာကြီးကိုပြစ်မှားလိုက်တာပဲမင်းတို့အားလုံးကိုပေါ့ကျော်ကိုချက်ချင်းသွားပြီးတော့တောင်းပန်မတောင်းပန်ရင်တော့ငရဲကိုသွားကြမင်းတို့တိုင်းနဲ့မင်းတို့ကံပဲတောင်းပန်စရာမလိုပါဘူးလေသူတို့ရဲ့အဖြစ်တွေကိုငါနဲ့ငါမိသားစုကခွင့်လွှတ်ပြီးသားပါမျိုးကြီးတန်တရာဆိုတာအရှိကြီးပဲလေဒီတဘွားထဲနဲ့ပြည့်ပြတ်သွားမှာမဟုတ်ဘူးရောင်းလျာဘွားမှာကုသိုလ်ကံကုသိုလ်ကံကြိုးစားကြောင့်လူဖြစ်လိုက်နတ်ဖြစ်လိုက်တိရစ္ဆာန်ဖြစ်လိုက်နဲ့အမျိုးမျိုးကျင်လည်နေကြအောင်မှာပဲဝတ်ကျွေးဆိုတာအတက်အလှဲ့ရှိတယ်ပြန်ပြီးခံရတတ်တယ်မင်းပြုခဲ့တဲ့အကုသိုလ်ကံကိုဒီဘွားမှာတွေရအောင်ခြေပစ်ခဲ့ပေါ့ကွာကဲဆေးစရာကျေးဇူးပြုပြီးသူတို့ကိုကုပေးလိုက်ပါဗျာဥပေါ့ကျော်မမျှော်လင့်မဲရောက်လာပြီးညိုကြီးနဲ့အဖော်နှစ်ယောက်ကိုဆုံးမစကားပြောသွားခဲ့၏ညိုကြီးတို့မှပြန်ပြီးတော့မပြောနိုင်ကြမျက်လုံးကြီးတွေအပြူသားနဲ့ဝေဒနာကိုခံစားနေရ၏ဆေးစရာကကုသပေးလိုက်သောအခါချက်ချင်းလိုပင်တတရာရသွား၏ဥပေါ့ကျော်ကမြင့်တာထားကခွင်လွတ်လိုက်၍ယောဂါကချက်ချင်းပင်တတရာရသွားနေကသွားသည်ဟုပြောဆိုနေကြ၏ကန်းကုံအောင်မိုက်သောလူမိုက်၃ယောက်၏လိမ္မာသောခိုင်းနှွားနှကောင်ကိုတတ်ဖြတ်၍အမဲပေါ်ကအချားရောင်များတွေလူငှားစေလို့၍ရောင်းခိုင်း၏အိမ်ကိုလည်းယူလာပြီးမိသားစုနှင့်အတူစားကြ၏တိုးတော်အတူစားကြသောဇနီးသားသမီးကတော့ဘာမှမဖြစ်ကျူးလွန်သူကာယကရှင်များကသာအံ့ဩစရာကောင်းလာ၏လင်သားများဝန်ခံကြမှသူတို့ကျူးလွန်ခဲ့ကြသောအပြစ်များကိုသိသွားခဲ့၍အိမ်သားများလည်းရှက်၍မဆုံးတော့အိမ်ပြင်ကိုပင်မထွက်ရဲကြမိမိတို့ခိုင်းနှောင်းများတည်ဆုံးပြီးနှစ်ပတ်ခန့်အကြာတွင်ကိုတာလကအိမ်မလေကိုသွားရန်ပြင်နေသည်ထိုစဉ်တောက်တကအနားသို့ရောက်လာပြီးအဖေလေထဲကိုသွားမလို့လားအေးတားလိုက်မလို့လားမလိုက်ပါဘူးအဖေလေထဲကိုရောက်ရင်နွားနှစ်ကောင်ကိုတွေးလိုက်မယ်အဲ့ဒီနွားတွေကိုမောင်းမထုတ်လိုက်ပါနဲ့ကျွန်တော်တို့နွားတွေပါတားတားဘာပြောလိုက်တာလဲလေထဲကိုရောက်ရင်နွားနှစ်ကောင်တွေးလိုက်မယ်အဲ့ဒါဘသူနွားမှမဟုတ်ဘူးကျွန်တော်တို့နွားပဲလို့ပြောတာကိုတာလကတုတ်တပြောသည့်စကားကိုနားမလဲတိုးတော့ပြောချင်းရာကိုပြောသည်လို့ပဲထင်မိလိုက်၏လေထဲသို့သွားကထွက်သွားခဲ့လေ၏လေထဲကိုရောက်တော့တဲကြီးထဲတွင်တန်းပြီးတော့မြင်လိုက်ရသည်ကနွားနီကြီးနှစ်ကောင်မိသူကလာ၍ပို့ထားမှမသိထို့ပြင်မျက်နှာများကိုလည်းစားနေကြ၏မျက်များကိုလည်းမိသူကရိပ်ပြီးနွားစာကြွေးထားမှမသိကိုသားလအံ့ဩတင့်သွားခဲ့ရသည်ဟင်းနွားနီကြီးနှစ်ကောင်ตาပြောလိုက်တာအမှန်ပဲလားနွားနှစ်ကောင်အစားပြင်ရတော့လဲမိသည်နေရာကရောက်လာမှမသိအရက်အတန်ကြာသည်တိပိုင်ရှင်ကပေါ်မလားနွားပြောက်သည့်ဟူသောအတန်များကိုလည်းမကြားမိကြ။အံ့ဩစရာပိုကောင်းတော့ကောင်းသည်ကနွားနှစ်ကောင်သည်တုတ်တားကိုမြင်တော့လေအခါခါဖြင့်မြူးကျွနေကြသည်။နွားကြီးများသည်ထူးထူးခြားခြားအနီရောင်ဘက်ကိုပို့ပြီးတော့တန်းနေကြသည်။အကောင်ကြီးတွေကလည်းထွားထွားကြကြနဲ့ပေးမိတောင်းမိလား။ဂျိုကကားကြီးတွေနဲ့လှပသောနွားကြီး၊နွားချင်းအင်းနဲ့ပြည်စုံလာသောကြောင့်မြင်ကြရသူတအံ့တော်ဖြစ်ကစိတ်ဝင်စားနေမိကြတယ်။ဒီနွားကြီးတွေကိုဘယ်ကဝယ်လာတာလဲဘလောက်ပေးရသလဲမိမှန်ကြဆက်စုကြပေါ့ထိုအခါဥပေါ့ကျော်ကမှုသားမပါစေရန်မယုံမလွန်စကားဖြင့်အဖြေပေးလိုက်၏စေတနာရှင်တဦးကငါတို့ရဲ့နွားနှကောင်စားအစားပေးပို့လိုက်တာပါပဲကွယ်ဥပေါ့ကျော်၏အဖြေကိုနားမလည်ကြနွားတံမိုးမပြောချင်ရေးဖွေလေကြောင့်ပဲစကားပြောသည်ဟုပဲထင်မိလိုက်ကြ၏ဥပေါ့ကျော်တို့မိသားစုဤနွားနှကောင်အတွက်ဈေးကြီးပေးဝယ်ရလိမ့်မည်ဟုသိထားကြ၏တံမိုးကြီးသောနွားနှစ်ကောင်အတွက်လုံလောက်သောငွေကြေးများကိုမိတို့ရရှိကားမှတည်းဟုအချို့ကတွေးနေကြမိအချို့ကလည်းမိမိတို့၏အလုံးမဟုဆိုကဆက်ဆက်ဆုစုမလုပ်ကြတော့လှပကြောရှင်သောနွားကြီးနှစ်ကောင်ကိုသူတို့ကမခိုင်းရကြခိုင်းရမှကိုပင်အာနာနေမိကြသလိုငါတော့မခိုင်းရဘူးကွာဒီနွားကြီးတွေကိုဘေးမဲ့ပေးထားလိုက်ရင်ကောင်းမယ်ထင်တယ်တဘိုးတက်ပြီးတော့လည်းလှဲမဆွဲခိုင်းခြင်းဘူးနွားလာဥတ္တဖကြီးတွေလိုပဲလေအလောက်ကသူတို့နဲ့မတန်တို့ပဲနွားကြီးများကိုမခိုင်းပြန်ရင်လေသူတို့မှာအချားခိုင်းစရာနွားအစားမရှိ
တရက်တွင်လေထဲ၌ကုသလနှင့်တုတ်တလေးတို့ရှိနေစဉ်နွားနှိချင်းနှစ်ကောင်သည်စကြက်ထဲ၌မျက်နှာများကိုစားနေကြ၏နွားကြီးများကိုကြည့်ကောင်းကောင်းနှင့်ကြည့်နေ၏ထိုစဉ်လူတစ်ယောက်သည်နွားကြီးနှစ်ကောင်အနားသို့ရုပ်တရက်ရောက်လာခဲ့၏မိသူရောက်လာခဲ့သည်ကိုပင်မတိလိုက်ကြပေနွားကြီးများသည်ထိုလူကြီးကိုမြင်လိုက်သည်နှင့်ခေါင်းနှင့်ပုတ်လိုက်ကိုယ်နှင့်ပုတ်လိုက်နှင့်ရင်းနှီးမှုကိုပြနေကြ၏ကိုယ်တော်လာသည်ထိုမြင်ကွင်းကြောင့်အံ့ဩတင့်သွားခဲ့ရ၏ဟင်ဟိုမှာဘသူလဲတုတ်တာကတော့ခတ်တီတီပဲမျက်နှာအမူအရာမပြောင်းလဲလာသားသွားကြည့်ရအောင်သားဖားနှစ်ယောက်ထိုနေရာကိုရှောက်သွားခဲ့ကြသည်ထိုပုဂ္ဂိုလ်ကြီးသည်နွားကြီးနှစ်ကောင်ကိုကြောတက်လိုက်ထိပုတ်လိုက်နှင့်ရှိနေ၏ဂျိုများကိုလည်းကင်ကာလှုပ်ရင်းနှုတ်ကလည်းတွတ်တွတ်နဲ့ဘာတွေပြောနေမှမသိဘူးသားဖားနှစ်ဦးအနားကိုရောက်သွားတော့မင်းတို့ကဒီကောင်ကြီးတွေကိုတနာလို့မခိုင်းကြဘူးဟုတ်လားသူတို့ကမင်းတို့ကိုကူညီဖို့ရောက်လာခဲ့တာအလုံးမလုံးရရင်သူတို့ကလည်းစိတ်ကောင်းနိုင်မှာမဟုတ်ဘူးထိုပုဂ္ဂိုလ်ကြီးကကြောတက်ပြီးပင်ပြောနိုင်၏ခြေတံကြောက်လားမနှောထက်ကပဲတိနေ၍လားမသိထို့နောက်သူတို့ကိုဖြည်းဖြည်းနဲ့လှည့်ကြည့်လိုက်၏ကိုတန်လာကထိုပုဂ္ဂိုလ်ကြီးကိုမြင်လိုက်တော့ကန့်ဝန်းတင်သွား၏အဘချက်ချင်းပဲလက်အုပ်ချီကနှုတ်ဆက်လိုက်၏တုတ်တက်လည်းလက်အုပ်ချီကအယုဒေပေးလိုက်၏ထိုပုဂ္ဂိုလ်ကြီးကအခြားသူမဟုတ်တုတ်တာလာသားရွယ်လောက်ကအိမ်ကိုရောက်လာခဲ့သူပင်တုတ်တာအမိကိုသူပဲပေးခဲ့၏အဖဘယ်ကကြွလာခဲ့တယ်လဲခမညာဒီလိုပေါ့ကွာအကြောင်းရှိတော့လဲရောက်လာခဲ့ရတာပဲကဲစောစောကငါပြောခဲ့တဲ့အတိုင်းပါပဲဒီကောင်ကြီးတွေကမင်းတို့နဲ့အတူအလုပ်လုပ်ပြစေတဲ့ဒါလို့ဆိုနားလေကြပေါ့ကွယ်ဟုတ်ဟုတ်ကဲ့အဖတတိုင်းဆိုင်ဆိုင်ဆိုလို့ဤနွားကြီးများနဲ့ပတ်သက်ပြီးတော့ရောက်လာခဲ့သည့်အတွက်အံ့ဩတင့်နေမိ၏ဒီနွားကြီးနှစ်ကောင်ကိုအဖပဲပို့ပေးလိုက်တာများလားအေးငါပို့ပေးလိုက်တယ်ပဲထားပါတော့ကွယ်အဲ့ဒီတော့သူတို့ကိုခိုင်းအစာလဲကောင်းကောင်းကျွေးပေါ့စိတ်ထဲမှာစကားကိုထိုလူကြီးကသိနေသည့်အတွက်စိတ်ထဲမှာထူးဆန်းနေမိထိုနောက်လူကြီးကတုတ်တာလေးစီဆောက်သွားကမြေမင်းလည်းတဖြည်းဖြည်းအရွယ်ရောက်လာတော့မယ်မိဘကိုလည်းဝိုင်းမိကူကိုလောက်ကိုလည်းလုံမမိနဲ့ကြားလာဟုတ်ကဲ့အဖတုတ်တာကလက်အုပ်ချီကရိုးသေးစွာပင်ပြန်ပြီးတော့ဖြေ၏ကိုလောက်ကိုလည်းလှုပ်ဆူသည့်စကားကိုကိုတာလာနားမလဲထိုပုဂ္ဂိုလ်ကနှုတ်မဆက်ပဲထွက်သွားတော့မိပြု၏အဘအဘမယုံမသိအဘရဲ့နာမည်လေးပြောပြပါလားရှားပါတော့ပြုံးပြလှဲ့ကြည့်လိုက်၏အေးဟုတ်တာနာမည်နာမည်ဒါပညာချက်တစ်ခုပဲမင်းကြိုက်တယ်လို့ခေါ်ပေါ့ရတာပဲမဟုတ်လားကဲပါလေမင်းငါကိုဒီလောက်လေးထားနေမှာတော့ကိတ်တိကိတ်တိကဲမှတ်ထားဥကိတ်တိဆိုသည့်လူကြီးပြောပြီးခြာကနေဆိုလှည့်ထွက်သွား၏တာဖာနှစ်ယောက်လည်းလက်အုပ်ချီရင်ကြံရစ်ခဲ့ကြ၏ဥပေါကျော်သည်ထိုကကြမှနွားနှစ်ကြီးနှစ်ကောင်ကိုစိတ်ချလက်ချပင်ခိုင်းရတော့၏ပထမအဦးဆုံးလေထဲဆင်းပြီးတော့လေထွန်သည့်နေ့မှပဲဥပေါကျော်ကိုယ်တိုင်ဝီရိယစိုက်ထုတ်၏ကဲငါသားကြီးတွေအဘတို့ရဲ့မိသားစုဝင်ဖြစ်သွားပြီခိုင်းတာတော့မဟုတ်ပါဘူးကွယ်အဘတို့လည်းငါသားကြီးတွေနဲ့အတူဝိုင်းပြီးတော့လောက်ပါမယ်စူးစမ်းလိုက်ကြစမ်းနွားကြီးနှစ်ကောင်ကနှာရောင်ထက်တဲ့အဖြူရောင်ကွက်များပါလာခဲ့ကြ၏တကောင်ကအကွက်သေးတကောင်ကအကွက်ကြီးထို့ကြောင့်ဖြူလေးနဲ့ဖြူကြီးအမိပေးထားလိုက်ကြ၏ပထမတစ်ရက်တွင်ဥပေါကျော်ကိုယ်တိုင်လက်ထုံရတွင်လိုက်၏ဖြူကြီးနဲ့ဖြူလေးတို့မှာချိန်နှင်တန်တိုးစရာပင်မလိုဘဲလေကွက်အနက်ရှစ်ဆက်ကချင်းချင်းလဲအောင်အလိုအလျောက်ထွန်သွားနိုင်ကြ၏မိသည့်အကွက်ကိုမိတို့ထွန်ရမည်ကိုသိနေကြ၏သူ့ဘောနဲ့သူတို့ထမန်းညက်သည့်ဒီထွန်သွားနိုင်ခဲ့ကြ၏အဖေပင်မန်းပါတယ်သူတို့နောက်တောက်လျှောက်ပြီးလမ်းမနေပါနဲ့မမောဘူးလားကိုတန်လာကရောက်ခမကိုစိုးရိမ်ပူပန်စိတ်ဖြင့်မေးရောက်ခမနဲ့ဇနီးကအဖြစ်တင်ကြမှာကိုလည်းမလိုလားမပင်ပန်းပါဘူးကွယ်ငါတက်လုံကောင်းသေးတယ်ပြီးတော့ဖြူလေးနဲ့ဖြူကြီးကငါတက်တက်ခောက်ကြံစရာတောင်မလိုဘူးသူ့လို့သူလှုပ်သွားကြတာပဲဥပေါကျော်ကအာတတရောပင်ပြော၏တကယ်လဲပင်မနွမ်းနိုင်ခြင်းမရှိသောအမူအရာမျိုးကိုတွေ့ရ၏ကဲပါဖေရဲ့ဒီလောက်ဆိုကြည်နပ်ပါတော့နားလိုက်ပါအောင်ကျွန်တော်ပဲဆက်ပြီးတော့တောင်းဝန်ယူလိုက်မယ်ကိုတန်လာသည်ရောက်ခတိကိုတောင်းပန်ပြီးတော့နားခံရ၏ဥပေါကျော်သည်နွားကြီးနှစ်ကောင်ကိုအားရနေပြီးသူကိုယ်တိုင်လည်းအတော်ကိုစိတ်ပါနေသည်ထွန်ဖြောက်ကဖြူလေးနဲ့ဖြူကြီးတို့ကလည်းအရေးအောက်မှအနားပေးထားလိုက်၏ကိုယ်တန်လာကမျက်နှုတ်ကလေးများကိုရိတ်ထားပြီးအစာကျွေးသည်ရေတိုက်သည်ဂရုတစိုက်ရှိ၏နနစာစားတော့ပြီးတဲပေါ်မှတမိမိကြ၏ညနေဘက်တွင်နောက်တကျောထွန်ရန်ကိုတန်လာကလဲတဲ့ဆင်း၏ဖြူလေးနဲ့ဖြူကြီးတို့ကလုပ်ငန်းခွင်ဝေရန်မြူကြတွတ်ကြလက်ရှိနေကြ၏
တကယ်တမ်းလက်တွေ့တွင်လဲနွားကြီးနှက်ကောင်သည်မအော်မငေါ့ချိန်မတိုးရပဲအလောက်ကိုသူ့အလိုလောက်သူတို့စိတ်နဲ့သူတို့ဥဆောင်ပြီးတော့လှုပ်သွားခဲ့ကြ၏ဒီကောင်ကြီးနှက်ကောင်ကလဲထွန်တက်ကြတဲ့အဖေရဲ့ကိုသားလာကရောက်ခတိကိုအားရဝမ်းသာစွာပင်ပြောသည်ငါမပြောဘူးလားသူတို့ကငါကိုကတည်းကအလေးကျင့်ရပြီသားလို့ပဲဥဆောင်ပြီးတော့ကိုလှုပ်သွားတက်ကြတာပါတယ်ဆိုဒီကောင်ကြီးနှက်ကောင်လဲထွန်တက်ကြတဲ့အဖေရဲ့ကိုသားလာကရောက်ခတိကိုအားရဝမ်းသာပင်ပြောသည်ငါမပြောဘူးလားသူတို့ကငါကိုတည်းကအလေးကျင့်ရပြီသားလို့ပဲဥဆောင်ပြီးတော့လှုပ်သွားတက်ကြပါတယ်ဆိုဖြူကြီးနဲ့ဖြူလေးကိုထုံလုံးတက်ပြီးသူမလိုက်ပဲသူတို့ကြီးပဲလှုပ်ပေးလိုက်ရဲ့။နွားကြီးနှစ်ကောင်ကသွားချင်းရကိုမသွားပဲထုံရန်ကြံနေသေးသည့်နေရာများတွင်စီစီညံ့ညက်ကြည့်အောင်ထမန်းညက်သည့်အထိထုံနေလေတော့၏။မိမိတို့အလုပ်ပြီးသည့်နေ့အလိုလောက်ပဲရပ်နာလိုက်ကြ၏။တကယ်တမ်းထုံရပြီးသည့်နေရာများကိုစစ်ဆေးကြည့်သောအခါမှလည်းထမန်းကောင်းကောင်းညက်နေသည်မို့အံ့ဩမဆုံးဖြစ်သွားခဲ့ကြ၏။တုတ်တလေးမွေးပြီးချိန်မှစပြီးထူကြမှုများကဆက်တိုက်ပင်ဖြစ်လာခဲ့ကြ၏တုတ်တာကိုသတိထားမိကြသူများရှိကြသလိုအမှုမဲ့အမှတ်မဲ့နေကြသူများလည်းရှိ၏ကြည်လင်သောမျက်နှာရှိပြီးရောင်ကိုလည်းကြော့နေအောင်ထုံထားသည်ထို့ပြင်မေးအောက်မှလက်တစ်စိကန့်ရှည်ထွက်နေသောမုတ်ဆိတ်နီနီတို့ကလည်းသူ၏ဥပရိယုတ်ကိုအထောက်ပံ့ပြုနေသည်ထို့ပြင်တရွာလုံးကလည်းတုတ်တာကိုခင်မင်ကြ၏ဤသည်ကိုမရှုစိတ်နိုင်သည့်ရှိနေသူကကိုပီဆိုးပင်ဒီကောင်ကိုဘလို့ကြည့်ကြည့်အယူနဲ့အင်္ဂါယုံနဲ့ခလေးလိုလိုလူကြီးလိုလိုနဲ့ဒီရွာကလူတွေကလည်းဒင်းကိုဘာကြောင့်များရောတဝင်နဲ့ချစ်ခင်ဟန်ပြုတ်နေလဲမသိပါဘူး။အော်ကိုပီဆိုခလေးကချစ်မွေးပွားလို့တရွာလုံးချစ်နေကြတော့ရှင်ကဘာဖြစ်လို့များဒီကလေးကိုဒီလောက်ထိမစ္စရာစိတ်ထားနေရတာလဲ။သားသမီးချင်းကိုချင်းစာစမ်းပါ။မအိမ်ဆိုးကမနေနိုင်တော့ပဲဝင်ပြောတော်သည်။မင်းကပါဒီကလေးကိုထင်းရင်နာနေပြီလား။ကိုသားကိုတော့ဒီလောက်ခရုမဆိုင်ဘူးချီးမွမ်းတာမျိုးလဲငါတခါမှမကြဘူးဘူးရှင်ကသားကိုမဟုတ်တဲ့နေရာမှာမျက်မြောက်ပေးနေတာသားကလိမ်မာချင်တယ်ရှင်ကဆင့်လို့စိတ်မျိုးဝင်အောင်ပုံသွင်းနေတာအတ္တလောဘတကူကောင်းဆန်တဲ့စိတ်မစ္စရာစိတ်မျိုးဝင်မလာအောင်ဆုံးမစွန်တင်နေရတယ်အခုထိချီးမွမ်းရမယ့်အချိန်တွေမျိုးဖြစ်မလာသေးလို့ပေါ့ရှင်ငါသားကချီးမွမ်းစရာမရှိဘူးဆိုတော့မိုက်မှန်ဆိုးသွမ်းနေလို့လားကျမကဒီလိုမဆိုလိုပါဘူးရှင်ကဖျောင်းကိုဘလူးရုပ်ပုံသွင်းချင်တာကျမကအဲ့ဒါကိုဖျက်ပြီးမင်းသားရုပ်လေးလှုပ်ချင်တယ်သားကိုရှင်မအမရစကားတွေနဲ့မြောက်ထိုးပင်းကောကိစ္စတွေလုံးမနေနဲ့တော့ငါကဘာတွေများမြောက်ထိုးပင်းကောလုံးနေလို့လဲဒေါ်ဟင်ဆိုးသည်သူ့ဤစကားကိုနားမထောင်တော့အနားမှထွက်သွားခဲ့၏ကိုပီဆိုးမှတက်ခေါက်ပြီးတော့ကြံရစ်ခဲ့၏ကိုပီဆိုးသည်မွေဖွေးကြီးကိုတက်ပြီးချိန်ကစ၍အိမ်မက်ဆိုးတွေမကြာခဏမှတ်သည်အိမ်မက်ထဲတွင်မွေဖွေးကြီးကသူ့နောက်ကိုလိုက်လိုက်နေတော့ပြေး၍လွတ်သည်မရှိမွေဖွေးကြီးသည်အမိလိုက်လာနိုင်ပြီးသူ့ကိုပေါက်ချလိုက်သည်အာအထိတ်တလန့်နာကျင်စွာနဲ့အော်မိလိုက်သည်အဲ့ရထဲမှလူလဲထပြီးတော့ထလိုက်မိဤသို့ဖြစ်သည့်အချိန်မှလည်းမနေတော့မအိမ်ဆိုးကသူ့နဲ့အတူမအိတ်ခွဲပြီးအဲ့ဒီထိုးကြောက်ကိုပြီဆိုးထိုးတော့ဖြစ်နေသည်ကိုမသိမင်းကွာငါအော်တန်ကိုမချားမိဘူးလားငါဒီလောက်ဖြစ်နေတာကိုမသိဘူးလားကျမဒီလောက်တော့အဲ့မကြည့်ပါဘူးရှင်ရှင်တကယ်အော်ရင်ကျမနာကကြားရမှာပေါ့အတန်ထွက်အောင်ကအော်မိရဲ့လားထိုးကကိုပြီဆိုးစဉ်းစားမိသွားခဲ့ရသည်မိမိအော်လိုက်သည့်အတန်သည်အပြင်ကိုထွက်မလာနိုင်လေချောင်းထဲမှပဲတစ်ဆို့ပြီးအသက်ရှူချက်ကတည်သွားနိုင်သည်မိမိထိုဖြစ်မျိုးနဲ့တယောက်တည်းသိနေသည်ကိုပင်မိသူမသိမှမဟုတ်မွေနဲ့ပတ်သက်ပြီးအိမ်မက်ကမကြာခဏမှနေ၍ညဘက်အိတ်ဆက်ရမှာကိုပင်ကြောက်လွတ်မိသည်ထို့အပြင်မိမိခြံဝန်းထဲမှာမွေများတော်လာနေသည်ကိုလည်းမကြာခဏတွေ့ရသည်ခါတိုင်းဆိုလျှင်ဤခြံထဲတွင်မွေမရှိတတ်ပေမွေဘွေးကြီးကိုတတ်မိသည့်အချိန်ကစပြီးမွေကပြက်သည်ဟု၍မရှိတော့မအိမ်ဆိုးသည်ပင်ခြံနောက်ဘက်ကိုမသွားရဲတော့ပေတရက်တွင်ခြံထဲ၌သူမမထင်မှတ်မိသောအခြေအနေတစ်ခုကိုမမျှော်လင့်ပဲတွေးလိုက်ရသည်ကញင်ပင်ကြီးတစ်ပင်အောက်တွင်ထိုင်နေသောလူတစ်ယောက်သူကအခြားသူမဟုတ်တုတ်တာပင်တဦးတည်းတင်မြင်ခွေကအကြအနဝင်ထိုင်နေသည်လက်ဝါးချင်းကပ်ကရှေ့မှချထားသည်မျက်နှာကိုချကနှုတ်ကလည်းတလုံးလုံးနဲ့ရွတ်နေသည်ဟင်းတုတ်တာပါလားဘယ်ချိန်ကလေးကခြံထဲကိုရောက်နေပါလဲမအိမ်ဆိုးတအံ့တအော်နဲ့ကြည့်နေသေးပင်
တရွတ်များပေါ်မှာရှော့တိုက်ပြီးတော့လာနေကြတဲ့အတန်များမြတ်တော်ထဲမှာဖြတ်တန်းလာတော့အတန်များကိုကြားလာခဲ့ရည်အတန်များကနိကလာခဲ့ကြသည်မြင်ကွင်းတစ်ခုကြောင့်မအိတ်ဆိုပြီးမျက်လုံးဆုံးသည်ဝိုင်းဆက်သွားခဲ့ရတော်၏ဟုတ်ကဲ့ဟုတ်ကဲ့ဒုတိယပိုင်းလေးကိုဒီမှာနေမဲ့ရက်နာလာပြစေစာအုပ်ကနည်းနည်းရှိတော့နည်းနည်းအပိုင်းဆက်နဲ့တင်ဆက်ပါမယ်လာရောက်အပိတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပ
မွေများတကောင်မီတကောင်ရောက်လာခဲ့ကြသည်နှစ်ကောင်စီသုံးကောင်စီလာနေကြ၏မွေစိုးများလည်းပါ၏အစိမ့်ရှိသောမွေများသည်လည်းရောက်လာကြသည်အချို့မွေများသည်တုတ်တာခနာကိုပေါ်သို့ရစ်ပတ်တတ်ကြ၏မိုင်းဆိုသည်တုတ်တာကိုကြည့်ပြီးရင်တထိတ်ထိတ်နှင့်ရှိနေမိ၏ဤလိုအချိန်တွင်မြို့ကိုယခုတစ်ခါပဲမြင်ဖူးသည်နောက်တတ်ဘာတွေဆက်ပြတ်လာအောင်မလဲမသိတကယ်တော့တုတ်တာရွတ်နေသည်ကခန္ဓာတုတ်တော်ပင်ဖြစ်သည်ခြေရှိတော်တော်ဝါခြေမရှိတော်တော်ဝါအလုံးတို့အားတုတ်တော်ကိုရွတ်၍မေတ္တာပေးပို့နေခြင်းပင်ဖြစ်သည်မွေချိုးသည်တုတ်တာလေး၏နားမှာငြိမ်သက်စွာပင်စင်စင်ကြီးရှိနေကြ၏သူကိုဝန်းရံထားကြသည်ပိုးတာသောမေတ္တာဓာတ်ကိုရရှိနေကြသလိုပင်ခဏအကြာတွင်တုတ်တာ၏မျက်လုံးလေးကပွင့်လာခဲ့ကြ၏ကဲကဲခမရတို့ကိုကျွန်တော်ပြုလုပ်ခဲ့တဲ့ကုသိုလ်ဒါနတွေအားလုံးကိုယေຊုပြီးတော့မေတ္တာပို့ပါတယ်အမျှလည်းပေးဝေပါတယ်တာတုခေါ်ကြပါဒီအိမ်ကိုလည်းအထက်တလန်းဖြစ်အောင်မလုပ်ကြပါနဲ့တော့အနောက်ရှက်လည်းမပေးကြပါနဲ့တော့မေတ္တာထားပြီးကိုယ့်နေရာကိုသွားကြပါအညိုးတွေးတွေဆက်ပြီးတော့ထားမယ်ဆိုရင်ခမရတို့ဒီလိုဘဝမျိုးကဘရောမှလွတ်မြောက်ကြမှာမဟုတ်ဘူးပေတီဘဝမှာပဲကဘာချီအောင်နေကြရလိမ့်မယ်ကျွန်တော်ပြောတာတွေကိုနားလည်နိုင်ကြပါစေတုတ်တာကထိုတို့ပြောလိုက်သည်နဲ့မွေများသည်အရှူရှူလာရလန်းအတိုင်းပြန်လည်၍ထွက်ခွာသွားကြ၏သူကိုယ်ပေါ်မှာမွေများသည်လည်းရှောရှင်းလာခဲ့ကြကခြံပြင်သို့တရွေ့ရွေ့နဲ့ထွက်သွားကြ၏နောက်ဆုံးရောက်လာသောမွေကြီးတစ်ကောင်ကငန်းတော်ကြားကြီးပင်တည်းအတော်လေးကိုအကောင်ကြီးမာ၏ဒေါ်အိမ်ဆိုးသည့်ပင်အထိတ်တလန်ဖြစ်သွားမိ၏ငန်းတော်ကြားကြီးသည်မိသည့်နေရာကမိကဲ့သို့ရောက်လာမှမဲမသိချေတုတ်တာလေး၏အနားကိုရောက်တော့ဝတ်ဆင်းသွားသည်ထိုကတုတ်တာလေးကမွေဤခေါင်းကိုလက်နဲ့ပုတ်တက်ကနှစ်သိပ်ပေးသလိုပြုလုပ်လိုက်ပြီးငန်းတော်ကြားကြီးခမည်းရဲ့တပည့်တပန်းတွေကိုနိုင်အောင်ထိမ့်သိမ့်ပါတရဝါတွေကိုအပြုသဘောနဲ့ပဲဆက်ဆံပါစေစိတ်နှောက်ရှက်ပြေးတာမျိုးမဖြစ်ပါစေနဲ့မွေကြီးသည်စင်စင်ချင်းရှိနေရာကတုတ်တာဤခြေထပောင်ပေါ်မှဖြက်ကခါကိုရစ်ပတ်ပြီးရှေ့ကိုပြန်ထွက်လာသည်ထို့နောက်ခြံနောက်ဘက်မြတ်တော်ထဲမှဖြတ်ပြီးထွက်သွားခဲ့တော်၏ခြံပြင်ကိုမိသည့်နီးနဲ့ထွက်သွားခဲ့မှန်းကိုမသိလိုက်အချားမွေများနဲ့အတူပြတ်ကွက်သွား၏တော်သူတို့နောက်ဆိုရင်ဒီ channel ကိုဘရောမှရောက်လာကြတော့မှမဟုတ်ဘူးစိတ်ချပါမအိမ်ဆိုအံ့ဩတင်သွားကြီးကြည့်နေစဲမှာပင်တုတ်တာကအဲ့သူ့ရှိမှထွက်သွားခဲ့တော့ကြီးနောက်တော့မှသတိရသလိုဖြစ်သွားခဲ့ပြီးတုတ်တာသားခဏခဏနောက်မှနေပြီးအပြေးပင်လိုက်သွားခဲ့ကြီးတုတ်တာဒီတော့အိမ်ဆိုးကိုမပြုံးမီရင်ကြည်လင်သောမျက်နှာပြင်ပြင်ကြည့်လိုက်ကြီးခုလိုကူညီခဲ့တာကျေးဇူးတင်ပါတယ်သားရဲ့အဲ့ဒီအတွက်ကျေးဇူးတင်ဖို့မလိုပါဘူးခင်ဗျာကျွန်တော်ကူညီနိုင်လို့ကူညီတာပါဒီကနေ့အစပြီးတော့ဦးလဲအိမ်မက်ဆိုးတွေမမတ်တော့ပါဘူးကျွန်တော်ကိုခွင့်ပြုပါအောင်ချိုးသားတိမ်မွေးစွာပြောပြီးနောက်ခြံထဲမှထွက်သွားခဲ့သည်ကိုပြည်စိုးအိမ်မက်ဆိုးတွေမနေတာကိုဒီကလေးဘယ်နဲ့များသိနေပါလိမ့်အမှန်ကဒီကိစ္စကိုငါတို့လင်မယားနဲ့အပေါ်သိကြတာတွေးတော့ကအောင်းအောင်တင်းတင်းနဲ့ကြံရစ်ခဲ့ရောကြီးညတိုင်းလိုလိုမွေပွေးကြီးကသူ့နောက်ကိုလိုက်ပြီးရံမူတီဟုမှတ်တော့အိမ်မက်ထုံညာကစပြီးမမတ်တော့ဘေးတညပြီးတညကြာလာတော့ကိုပြီဆိုးလဲသတိထားမိလာသည်သူညတိုင်းပဲအဲ့ရေဝဝအိတ်လာခဲရသည်ငါတော့အိမ်မဆိုးတွေကိုမမတ်တော့ဘူးကွာအဲ့ရေလဲဝဝအိတ်ရတယ်တော်ပါသေးရဲ့ငါကတသက်လုံးများမနေတော့မလားလို့ရှင်ခုလို့အိမ်မဆိုးကြီးဒီမှတမွေကြီးကိုတက်လိုက်တော့ပါဏတိပါဒကံထိုက်ပြီးအကုသို့ဝင်တာမမတ်တော့တာကလည်းအကြောင်းရှိတယ်ဘာမမတ်တော့တာအကြောင်းရှိတယ်ဟုတ်လားဘာအကြောင်းလဲကိုပြီဆိုးသည်စကားအထူးဆန်းမြန်ပြောလေဦးမီဇနီးဖြစ်သူကိုမေးလိုက်ရင်ရှင့်ကမပြောဘူးလို့ပြောနေတာတုတ်တန်လေးကခြံကြီးတဲကိုရောက်လာပြီးမွေတွေကိုမြင့်တာဖို့တယ်အဲ့ဒီအချိန်မှာမွေတွေကသူ့စီကိုရောက်လာကြတယ်အကောင်ကြီးဆုံးငန်းတော်ကြီးကြီးတစ်ကောင်တော့ပါလာသေးတယ်တချို့မွေတွေကသူ့ကိုပေါ်ကိုထိတက်လာကြတယ်သူ့ကိုဖားနေရဲမှမပေးကြဘူးနောက်တော့အေးအေးဆေးဆေးပဲအောင်းလုံးပြန်သွားခဲ့ကြတယ်ကိုပြီဆိုးသည်မအိမ်ဆိုးဤစကားကိုအမတ်တမဲနဲ့နားထောင်နေရင်ကမျက်နှာကြီးနှီးမြန်လာခဲ့ဤဘာပြောတယ်ဒီကောင်လေးကငါ့ချန်နယ်ကိုရောက်လာပြီးမွေတွေကိုခေါ်တယ်ပြီးတော့ပြန်မောင်းထုတ်တယ်ဟုတ်လားမင်းကဒါကိုလက်ခံတယ်ကျေနပ်နေတယ်လားလက်မခံရမကျေနပ်ဖြစ်အောင်သူကမကောင်းတာကိုလုပ်ပေးနေတာမှမဟုတ်ပဲဒီကလေးက
ငငယ်ရွယ်ရွယ်နဲ့ဘာသာရေးကိုလည်းကန့်ရှန်းယူသေးတယ်။မေတ္တာတရားလည်းကြီးမားတယ်။သူလှုပ်ပေးလို့ရှင်လည်းအိမ်မက်ဆိုးတွေမမတ်တော့ပဲကောင်းကောင်းအိပ်ရတာ။ကဲဒီနေ့ကစားပြီး channel ကိုမွေတကောင်တလေတောင်ရောက်မလာကြတော့ဘူးလေ။ဟင်မင်းကအတော်ကိုအတွေးတိန်တာပဲ။ဒီကောင်လေးကမွေပွေးကြီးကိုငါ channel ရောက်အောင်တွင်းခဲ့တာ။ channel ကိုမွေတွေရောက်လာအောင်သူပဲလှုပ်ခဲ့တာ။ပြန်ထွက်သွားအောင်လဲသူလုံနိုင်ခဲ့တာ။ဒါကိုမင်းနည်းနည်းမှမယိမ့်မိဘူးလား။ကျမကဘာကိုယိမ့်မိရမှာလဲ။အမ်ပါကွာဒီကောင်လေးကငါတို့အိမ်ကိုမကောင်းကြံစီနေတာကွာငါတို့ကိုကြောက်လန့်အောင်မွေတွေသွင်းလိုက်ထုတ်လိုက်နဲ့တမင်ချောင်းလန့်ပြနေတာဒါကိုနမေကောင်းယူပြီးမင်းရှိမှသူတော်ကောင်းဟန်ဆောင်ပြသွားတာမဖြစ်နိုင်ပါဘူးရှင်ဒီကလေးကကျမတို့ကိုဒီလိုမကောင်းကြံရအောင်ဘာရန်ညိုးများရှိလို့လဲရန်ညိုးတော့မရှိဘူးပေါ့ဒါပေမဲ့မနာလိုဝန်တုံစိတ်လေငါတို့ချမ်းသာနေတာကိုမရှုစိတ်နိုင်လို့ဒီလိုလှုပ်ပြနေတာပေါ့ကျန်ချံပပန်ရှင်မဖြစ်နိုင်တာသူတို့ကြောင့်ကိုတရွာလုံးကအသိပဲရိုးရိုးသားသားနဲ့နေခဲ့ကြသူတွေကိုရှင်မို့လို့ဒီလိုဆွတ်ဆွဲချင်တာလူကြီးတွေကဒီကလေးကိုမြှောက်ပေးတာကိုလုံမှာပေါ့သူတို့ကပညာသည်တွေဖြစ်မှာအိုးရှင်ရှင်သူတို့ကောင်းကိုပြစ်မှားနေတယ်ဒီလိုစိတ်မျိုးကိုမမွေးပါနဲ့လို့ကျမခဏခဏပြောတယ်အဲ့ဒီလိုစိတ်မျိုးကိုမဖြောင်းရင်တနေ့ရှင်ဒုက္ခရောက်လိမ့်မယ်မင်းကပါငါ့ကိုဒီလိုချိန်ချောင်းနေတယ်ငါထင်တာမမှားဘူးဆိုတာငါကငါအသိဆုံးငါမကြည်နဲ့ဘူးဒီကောင်လေးငါချင်တဲ့ကိုဝင်လာတာငါမကြိုက်ဘူးသွားပြောမယ်အလိုတော်ကိုပြီဆိုရှင်စဉ်းစားပါအောင်သူတပားရဲ့မေတ္တာစေတနာကိုတလွဲထင်ရင်စော်ကားရင်ကိုပြန်ပြီးတော့ထိတတ်တယ်သူတော်ကောင်းကိုပြစ်မှားတဲ့သူကဒီဘဝမှာလည်းအကျိုးစီးပွားပျက်စီးရလိမ့်မယ်ရှင်တရားရပါခုတော့ရှင်ရဲ့မစ္စရာစိတ်ကကိုယ့်ကိုပြန်ပြီးတော့ဖိစီးနေပြီဆရာတော်ကိုစော်ကားလို့သွားခိုက်တာလေတီကောင်ပေါင်းလဲခန်းစားခဲ့ရတယ်ခုလဲကိုကိုကူညီခဲ့သူပေါ်မှာကျေးဇူးမတင်တဲ့အပြင်သွားစော်ကောင်းအောင်မဲတဲ့ဆုံးလို့ပညာတယ်လို့ပြောပြောလွန်လွန်းနေပြီတကယ်သွားပြီးတော့ရန်တွေးရင်ဘလို့ဆိုးကျိုးတွေထပ်ဖြစ်လာလိမ့်မလဲမသိဘူးမင်းကွာကိုပြီးစိုးမှာအောက်ကိုဆင်းတော့မိခြေလမ်းမှပဲတုတ်ဆိုင်သွားခဲ့ရသည်စိတ်ထဲမှာလဲတစ်ချက်တော့ထင့်ခနဲဖြစ်သွားရဒီကတော့အမှန်တုတ်ပြသည်အရွယ်လဲရောက်လာခဲ့သလိုလူကြီးစိတ်လဲဝင်လာခဲ့သည်စိတ်ထားကတော့မပြောင်းလဲအားလုံးအပေါ်မှာချီချီငန်ငန်ဆက်ဆံသည်ရံမဖြစ်တဲ့ရွာထဲတဲ့အချို့လူငယ်များကတုတ်တရကြီးအနေထိုင်ကိုလှောင်ပြောင်ကြသည်နှုတ်ကမဆောက်စည်းနိုင်လမ်းမှာတွေ့လဲပြေပြောင်သိသိမဲ့ရှိကြ၏တနေ့တုတ်တရရွာဥမှန်ပြေကြီးရံပြေစီတီတော်မှပြန်လာဟိုမားဟိဖျားဖြစ်မဲ့အုန်နီခဲကလေးတော်ပြန်လာပြီးသူ့ကိုယ်သူဖျားလူကြီးကလေးလိုလိုဥပဒကလိုလိုနဲ့မျက်စိစပမွေးဆူးလာတယ်ကွာချောင်းဆိုင်ဆိုသည့်လူငယ်ကမျက်နှာရှုံ့မိပြီးတော့ပြောလိုက်သည်သူသည်ရွာထဲတွင်ဟော့ရန်ကြော့ရန်သောလူဆိုးစီရင်ဝင်တစ်ယောက်ဖြစ်သည်အေးကွာငါလည်းဒီကောင်ကိုလုံးဝကြည့်မရဘူးငါကသူနဲ့ကစားမယ်လို့ပြောတာတော့ဒင်းလို့အစ်မျိုးနဲ့ကောင်ကငါ့ကိုမတူမတန်နဲ့ပြီးတော့ငါမေကဒင်းကိုလိမ္မာရေးချရှိတယ်ဆိုပြီးချုံမွန်လို့ကိုမဆုံးဘူးမျက်နှာရှုံ့မိပြီးပြောလိုက်သူကတော့အာကာမိုးကျန်သည့်၃-၄ယောက်ကတော့မှတ်ချက်မပေးကြဒီကောင်ကသူ့ကိုယ်သူလူထင်ကြီးအောင်လုပ်ပြနေတာနေနေနေမင်းတို့အတန်ကြီးကြုံတော့ပညာပေးလိုက်အောင်မယ်ဟကောင်ရောင်စိသူ့လမ်းသူသွားပါစေကွာတုတ်တာကအေးအေးဆေးဆေးနေတဲ့သူပါကိုယ့်ကိုလည်းရန်လောက်တာမှမဟုတ်ပဲမင်းကအเจ้าမဲကြီးပြဿနာသွားရှာအောင်မယ်ပြောလိုက်သူကရင်းမင်းဆိုသည့်လူငယ်သူကရောင်ဆိုင်တို့လူတောင်းနဲ့တပူပူတွဲတွဲရှိတတ်နေတော့လေသူတပားကိုရမရှာတတ်မစော်ကားတတ်မင်းအသားနေစမ်းမှရဲမင်းမင်းကနမယ်နဲ့မလိုက်တဲ့ကောင်တတိမရှိတဲ့ကောင်ခွေးဝဲစားလို့ပဲချောင်းစိန်ချူချိုးပဲ့ပဲ့ပြောလိုက်တော့ရင်းမင်းတင်းသွားခဲ့သည်စိတ်ကွက်သွားခဲ့သည်တို့တော့ရင်ထဲမှာပဲမြူသိပ်ထားလိုက်ရသည်တုတ်တာသည်သူတို့နဲ့မလှမ်းမကန်းတော့ရောက်လာခဲ့လေပြီဟကောင်မုတ်စိန်ညီနဲ့ကောင်ဘဲကပြန်လာတာလဲကွာဖះကပါကွာချောင်းစိန်အမေကိုတုတ်တာကအေးဆေးစွာပဲပြန်ဖြေ၏ဟကောင်နေစမ်းပါအောင်ကွာမင်းကရက်ပြီးမပြောပဲဒီစမ်းထွက်သွားတာပါလေမင်းကငါတို့နဲ့လူချင်းမတူလို့လားအဖတ်မတန်လို့လားချောင်းစိန်ကပြေးလိုက်သွားပြီးတုတ်တာကြီးရှိမှပိတ်ကရက်လိုက်သည်ပီတီတီမျက်နှာပေးပဲတောက်တားဤလက်တစ်ဖက်ခံစီမုတ်ဆက်မွေးနီများကိုလက်နဲ့ဆွဲလိုက်ပြီးအကြီးရဆိုးလိုက်တာကွာရိပ်ပစ်လိုက်စမ်းပါမင်းမရိပ်အားရင်ငါနှုတ်ပေးမယ်တောက်တားကသူ့လက်ပေါ်လက်ရမှုရှိလာတော့လဲကြည်လင်သောမျက်နှာအမူအရာကပြောင်းလဲမသွားအေးမင်းကျင်နေရင်ပြီးတာပါပဲကွာငါသွားတော့မယ်ရောင်စိန်ကတောက်တားလေးရင်ဘတ်အင်ကြီးကိုလက်နှစ်ဖက်နဲ့ဆက်ခနဲ့ဆွဲဆုပ်လိုက်ပြီးမင်းမပြန်ရသေးဘူးလာငါတို့နဲ့အတူနေမင်းကိုငါတို့ထရေတိုက်မလို့ကွာတမင်ဆောင်နေတာဟကောင်တွေလာကြစမ်းဒီကောက်ကိုထတော်စီခေါ်သွားရမယ်ရဲမင်းကလွယ်ပြီးအာကာမိုးနဲ့ကြံသူများကပ
ပြေးလာခဲ့ကြသည်ဟုတ်တယ်တုတ်တာမင်းကငါတို့ကထရီတိုင်မလို့စောင့်နေကြတာကွာလာကွာငါတို့တငယ်ချင်းတွေပျော့ပျော့ပပပေါ့ငါမထရီမကြိုက်တာကွာမင်းတို့ပဲတောက်ကြပါဘလို့လဲအကဒီကောင်ကထရီမကြိုက်ဘူးဆိုပါလားအလကားပါကွာဒီကောင်မတောက်ဘူးသေးလို့ဒီစကားပြောတာဒီကောင်ကိုတနေ့လုံးထရီတိုင်မဲ့နောက်ဆိုရင်ထမ်းမင်းမြင်နိုင်မောကြည့်နေတော့မှာဟာကောင်မရဘူးလိုက်ခဲ့ အာကမူကပါတုတ်တာကိုဆွဲပြီးတော့ခေါ်သည်တိုးတော့သူတို့လူချောက်ယောက်ကဝိုင်းပြီးတော့ဆွဲကြတော့လဲတုတ်တာဤခြေထောက်များကမရွေ့ဖနှောင်းနဲ့မြည်ပြင်တသားတည်းဖြစ်နေသည်ဒါကဘလို့ဖြစ်တာလဲမင်းကတော်တော်တန်ဆွမ်းနေတာပေါ့လေဒီလိုဘလို့ရမလဲကြံတဲ့ကောင်ကတွန်းကွာဆွဲတဲ့သူကဆွဲကြရောင်းစိန်သည်စိတ်ပပောင်းနဲ့၃ယောက်စီကဆွဲပြီး၃ယောက်စီကတွန်းကြသည်တိုးတော့တုတ်တာဤခြေပွားမှာမြေကြီးပေါ်ကနေတလမ
ူတရားကိုဒီလောက်ဒီအနှောက်ယှက်ပေးလွန်ကြတာမကောင်းပါဘူးရဲမင်းဒီအားလုံးကိုတွန်းထုတ်ပြလိုက်သည်ကဲကဲတုတ်တာသူတို့အစားငါတောင်းမှမှာလေကွာမင်းသွားပါတော့တုတ်တာဒီခေါင်းတစ်ချက်ချက်ဆက်လိုက်ကနေရာမှာအေးစေးစွာပဲထွက်သွားခဲ့လေသည်ထိုနေ့ကရောင်စိန်အာရောင်မိုးနဲ့လူငယ်ချို့ကရွာလေတဲ့တုတ်တာကိုဝိုင်းပြီးဆွဲလှဲကြသည့်တရင်ကခဏချင်းပြတ်နှံ့သွား၏တုတ်တာကိုဒီကောင်တွေ6ယောက်ကအားနဲ့ဝိုင်းပြီးဆွဲဝိုင်းတွန်းကြတာတော့ခြေနောက်ကလှောက်တော့မလှုပ်ဘူးတဲ့တော်တော်ဆိုးတဲ့ကောင်တွေကွာရွာထဲမှာဒီလောက်အေးစေးနေတဲ့ကလေးကိုမှသွားပြီးအနှောက်ယှက်ပေးကြတယ်ဒီကလေးကဘသူနဲ့မှမတူဘူးကွာတုတ်တာကိုအမျိုးမျိုးဖြင့်ဝေဖန်ကြသည်သူ၏မိသားစုကလည်းကြားသိသွားခဲ့တို့တော့တုတ်တာအစိမ့်နှောက်ယှက်ဖြစ်သွားပြီဆို၍ထပ်ပြီးမမေးတော့၃-၄ရက်ကြာတွင်ရွာထဲမှာသတင်းထူးတစ်ခုထွက်ပေါ်လာခဲ့၏ရောင်စိန်တယောက်ခေါင်းကစပင်တွေအလိုလိုနေရင်ကျွတ်ကုန်တာတကောင်းလုံးကိုပြောင်ရောတဲ့ဟေးဟုတ်လားဒီကောင်ဘလို့ဖြစ်တာလဲလူငယ်ဖြစ်ပြီးထရေချိုးအစားတောက်ကလည်းမရှောင်ဘူးတွေးတဲ့အကောင်ပလောင်တွေကိုအကုန်စားတာမွေသားလည်းစားတယ်အဆိတ်ရှိတဲ့ကောင်တွေလည်းစားတယ်အခမတင်လို့ကတော့မျက်စိမှောင်မဲ့စပင်တွေလည်းမကျွတ်ဘူးလို့ပြောနိုင်မလားတယောက်တစ်ပေါက်နဲ့ဝေဖန်ခြင်းစရာဖြစ်သွားခဲ့ကြ၏မထူးထမ်းစားတာကိုလည်းအထူးဆန်းဖြစ်အောင်ပြော၏နောက်ထပ်ထွက်လာသည့်စပင်တစ်ပေါက်ကတော့ဒီကောင်ကတုတ်တောက်ကိုသွားပြီးရန်ရှာတာတဲ့ကွာမုတ်ဆွေမုံနှုတ်မဲ့ဘာညာပြောတယ်ထရေတိုက်မဲ့ဆိုပြီးတော့လဲမရမကခေါ်တယ်သူများကိုမုတ်ဆွေမုံနှုတ်မဲ့ဘာညာနဲ့စော်ကားတော့ဒီကောင်ချက်ချင်းကိုဝက်လက်တာနေမှာပေါ့ရှေ့လျှောက်လူရောက်အာမဒီရွယ်ကလေးကလီလောက်ဆိုးသွားနေရင်ခတ်မယ်ရဲမင်းကလွဲပြီးအာကာမိုးအပါဝင်6ရောက်စလုံးတစ်ပတ်လောက်ခြေတစ်ပတ်ဆာသွားခဲ့ရင်အကြောင်းမဲ့ကြီးလေဖြတ်သလိုဖြစ်သွားခဲ့ရင်ထိုကမိဘများလဲထိပ်ပြသွားခဲ့ရင်စေကူတော်လည်းချက်ချင်းမပြောင်းတပတ်လောက်ကြာမှသူ့လူလူပျောက်သွားခဲ့၏တိုက်ဆိုင်မှုကြောင့်အားလုံးတပြိုင်တည်းဖြစ်ကြရသည်ဟုယူဆကြရ၏တို့တော်မစီမဆိုင်တုတ်တာနှင့်ပတ်သက်မိ၍ထို့သို့ဖြစ်ရသည်ဟုတစ်ဖက်ကလည်းလှည့်ပြီးတော့တွေးကြ၏ထပ်ပြီးတော့လည်းမပတ်သက်ရဲကြတော့နောက်ဆိုတုတ်တာကိုတွေ့ရင်ဝဝေးကပဲရှောင်ကြလေတော့၏ဒီကောင်ကိုတွေ့ရင်နှုတ်မဆက်နဲ့အယောမဝင်နဲ့လူကိုခိုက်တတ်တယ်အခြေမြင့်မရှိသောစကားများဖြင့်ရှောင်တိန်ကြလေတော့၏တုတ်တာနှင့်ရဲမင်းမမြော်လင့်မဲ့ဆုံမိကြရတွင်ဒီကောင်ရောင်စိန်ကလူငယ်တွေကိုမြောက်တော်ပင့်ကောလုံနေတာကွခိုးနေကငါမင်းအတော်တော်ဆိုးရင်သွားတာအတော်တော်ရမ်းတဲ့ကောင်တွေကွာရပါတယ်ကွာဒီကောင်တွေကြောင့်ငါဘလို့မှမခံစားရပါဘူးမင်းသာဝင်ပြီးတော့မတိုင်းရင်ဒီထက်ပို့ပြီးတော့ရုပ်ပြက်လာမှာကွကျေးဇူးပဲကွာကျေးဇူးတင်ဖို့မလိုပါဘူးကွာငါကဒီကောင်တွေနဲ့စိတ်ပေါင်းကိုခွာကွဒီလိုရမ်းကားတာမျိုးတော့ငါအားမပေးဘူးတော်ပြီကွာခက်ခွာပဲပေါင်းတော့မယ်ကြရင်ငါပါရောပြီးနမယ်ပြတ်မယ်ကြည်ပြီးပေါင်းပေါ့ကွာတုတ်တာကဒီလောက်ပဲပြောရင်မကောင်းတာကောင်းတာကိုကိုတိနဲ့ကိုဝေဖန်ဆုံးဖြတ်ဖို့ပဲအရေးကြီးတယ်တညတုတ်တာနှစ်ချိုင်းစော်အိပ်ပျော်သွားပြီးနောက်အိမ်မက်တစ်ခုမြင်မှတ်သည်အိမ်မက်ထွေတွင်မိမိ၏လေဝင်းကြီးတဲ့ကိုရောက်နေသည်နွားနှစ်ကြီးတစ်ကောင်ပေါ်မှာစီးလျက်သာကြံတစ်ကောင်ကရှေ့ကသွားနေသည်သူစီးနေသောနွားကြီးသည်နောက်မှလိုက်သွားနေကွင်းလွန်သောတောဆက်ကိုရောက်ပြီးတောထဲကိုဆက်ပြီးတော့ဝင်သွားကတော်နတ်သေးကိုတဖြည်းဖြည်းနဲ့ရောက်သွားလေတော့ဤအပင်များကစုံလင်စွာပေါက်နေကြတော့လဲတပင်ကြီးတပင်ကအာလုံးကြီးအလယ်မှာတပင်တည်းရှိနေဤပင်စီသည်ယောက်ျားကြီး၄-၅ယောက်ဝိုင်းပတ်ပြီးလက်ချင်ထိစိမ့်မှတပတ်ပြည့်ပြီအရွက်ကြီးတွေအကိုင်းတုတ်ကြီးတွေကပင်ရန်ထက်မှအားကောင်းကနေရာယူထားကြသည်ထိုစဉ်လုံစွာမှပုညက်သောလူတယောက်သည်အပင်ကြီးတစ်ဖက်မှထွက်လာသည်အရက်သုံးပေကရှိမည်ဖြစ်ပြီးပူရသည့်အထက်လုံကြီးကိုတွတ်တော်ဝတ်သားသည်အင်ကြီးကတော့ကော်လာမပါအသက်ကတော့ခမှန်ရခိုင်40ဝန်းကျင်လောက်ရှိမလား
မျက်နှာကတော့ချိုနေရောရောင်တစောင်းနဲ့ထုံးသားသည်မုတ်ဆိတ်မွေတို့နှက်နှက်နဲ့ပါမြိုင်မွမွေးရှိသူ့ကိုကြည့်ရသည်မှာလူကြီးမျက်နှာနဲ့ကလေးကိုလုံးကိုရှို့ရပေမည်တုတ်တာကိုမြင်သောကြည်လင်သောမျက်နှာဖြင့်လာလာလာသူငယ်မင်းလာမယ်ဆိုလို့ငါစောင့်နေတာကွယ်မျက်နှာကချိုသလိုအပြောကလည်းချိုကြီးထို့နောက်တပင့်ကြီးကိုမျက်နှာမူလိုက်ကတပင့်ကြီးတစ်ပတ်ပတ်လိုက်တုတ်တာလည်းနောက်ကလိုက်သွား၏ပင်စိကြီးအောက်ခြေမှာတစ်ခေါင်းပေါက်တစ်ခုကိုမမျော်လင့်ပဲတွေ့လိုက်ရကလူပုလေးကတော့အပေါက်ထဲကိုအေးဆေးစွာဝင်သွား၏အပေါက်ကအနှင်းငယ်ကျင်းသည်နေလေနေနေတုတ်တာအဖို့ခါကိုတဝက်လောက်ချိုးပြီးမှအထဲကိုဝင်လို့ရ යි အထဲမှာတော့အကျယ်ကြီးထိုသူကဖျောင်းနိုင်တတုတ်ကြီးတစ်ချောင်းကိုကင်ထားသည်တုတ်တာလေးမြင်နိုင်စီရဲ့မိကိုမြှောက်ရပြ යි တပင့်ကြီးထဲမှာမြည်သည့်အမိုက်တရတည့်ရွတ်တဆွေးများမရှိရှင်လင်တန့်ရှင်လျက်ရှိနေသည်လူပုလေးကရှေ့သို့ဆက်ပြီးတော့ရှောက်သွား၏တုတ်တာလေးကလည်းထက်ချက်မခွာလိုက်သွားခဲ့၏မြေပြင်သည်အနှဲငယ်နှိမ့်စင်သွားသည်လေကတဲ့လေးများပမာအထက်ထက်လေးများဖြစ်နေအမောင်ကပကတိစိုးမိုးနေရောမီးရောင်သာမရှိလင်ဘလို့မှသွားရရနိုင်မှာမဟုတ်ဒီလိုနဲ့အနှိပ်ပိုင်းတနေရာကိုရောက်သွားခဲ့တော့တုတ်တရီခြေလမ်းများရုတ်တရက်တန့်သွားခရရည်သူမြင်လင်အရသည်မှာတောင်တသာရှိသည့်ငွေတတလေးတစ်လုံးရင်းပေါ်တွင်ငန်းတော်ကြီးတစ်ကောင်ကခွေနေသည်ရင်းမွေကြီးကိုမြင်လိုက်ရသောအခါချက်ချင်းပဲမှတ်မိသွားသည်မိမိနဲ့ပတ်သက်ခဲ့ဘူးသောရင်းနှီးခဲ့သောငွေကြီးပင်တည်းငန်းတော်ကြားကြီးသည်ချက်ချင်းပဲခေါင်းထောင်လိုက်တင်းရဲ့သောမျက်လုံးနှလုံးကစူးလျက်ပြီးတောက်ပြောင်နေသည်ခေါင်းကိုခိုသည်ရမ်းပြီးတော့လိုက်ကြည့်ကအကြည့်ကတုတ်တာစီကိုရောက်သွား၏ချက်ချင်းပဲပါပင်ကြိုက်ပြီးတော့ဝတ်ဆင်သွား၏ငွေတရပေါ်မှဆင်းလာကတုတ်တာ၏ခြေရင်းဝတ်များကိုပုတ်တိုက်နေ၏မကြာမီဂူတွင်းတစ်နေရာကိုထွက်သွားခဲ့၏အမျိုးမည်မသိသောလူပုကလေးသည်ငွေတရကိုလက်ညှိုးထိုးပြကတုတ်တာကိုယူစေခြင်းသည့်သဘောတုတ်တာသည်တတကိုလက်နဲ့ထိလိုက်ရာညာကမကဲ့သည့်အိမ်မက်ကတုတ်တာအတွက်အထင်ရှားဖြစ်၏မျက်လုံးထဲရောအုံနောက်ထဲမှပါဆွဲတင်ပြီးတော့ကြံရစ်ခဲ့သည်စိတ်လှုပ်ရှားမှုလည်းယခုထပ်တိုင်ဖြစ်နေစေတရက်နှစ်ရက်ကြာသည့်အထိဖြောက်ဖြဲ၍မရနိုင်ပဲရှိနေသည်ထို့ကြောင့်သုံးရမြောက်သောနနမှအိမ်မထွက်လာခဲ့၏တုတ်တာသည်ဤသို့မကြာခဏပျောက်သွားတတ်သည့်ဖြင့်ဖျားကိုပဲသွားသည်ဟုထင်နေမိကြသည်နွားနေကြီးနှစ်ကောင်ကတော့သူထွက်လာစဉ်မှာအစာကိုအိမ်နေရရပင်စားနေကြ၏ရွာနှင့်လေကွင်းကအနှန်းငယ်အနှဲငယ်လှမ်းသည်လေကွင်းကိုကြော်ပြီးတောဆက်ကိုရောက်လာခဲ့တော့နွားနီဖြူလေးပေါ်မှာလိုက်တော်ခဲ့သည့်လမ်းကြောင်းကိုကောင်းကောင်းမှတ်မိနေသည်တောနှက်ထဲကိုတဖြည်းဖြည်းနဲ့ရောက်လာကထိုစဉ်ဝန်းဝန်ညိုကြီးတစ်ကောင်ကခြုံကြီးတစ်ခု၏အကွယ်မှဘွားကနေစို့ပေါ်ထွက်လာ၏တုတ်တာကမြင်လိုက်သည်နှင့်ရံမြုံရံပြေးဝင်လာခဲ့၏တုတ်တာကလည်းမတုံမလုံနဲ့ရက်ကြည့်နေသည်ဝုန်းဝုန်ကြီးနားကိုမရောက်လာမသည်လက်ညှိုးထိုးလိုက်ပြီးငါမင်းရဲ့ရန်သူမဟုတ်ဘူးငါ့ကိုရန်ရှာဖို့မကြိုးစားနဲ့ကိုလောင်ကိုသွားထိုကဝုန်းဝုန်ညိုကြီးပြီးလာသောအချိန်ကရုတ်တရက်ရက်တန့်သွားခဲ့ရသည်မိတို့ဖြစ်သွားသည်တော့မသိစောစောကားလိုပါဇက်ကြီးဖြဲလက်တွေကကားနဲ့မဟုတ်တော့နှုတ်ကတင်းအင်းနဲ့ညီးသွားတန့်လို့ထွက်ပေါ်လာလေတော့၏ထို့နောက်နောက်ချောင်းကိုပြန်လှည့်ပြီးတော့အေးဆေးသောခြေလမ်းများဖြင့်ထွက်သွားခဲ့လေတော့သည်တချိန်တခါမှမရောက်ဘူးသေးသောတောနှက်ထဲသို့ဝင်ရတော့မည်ဖြစ်၏တောနှက်ထဲမရောက်ပြီးအစမှပင်ဝုန်းဝုန်ညိုကြီးတစ်ကောင်နဲ့ဥစွာကြုံခဲ့ရပြီးအနှဲငယ်တော့ချီတုံချီတုံဖြစ်သွားမိ၏သို့သောစိတ်ကိုပန်းဖြတ်ပြီးဖြစ်၍ခြေလမ်းတွေကိုဆေးသွသာဆက်ပြီးတော့တိုးသွားခဲ့တော့၏တောသည်အစကပါတော့လဲတဖြည်းဖြည်းနဲ့ထူထပ်လာ၏တားကောင်ကြီးငယ်တို့၏ခြေရာများကိုတွေ့လာ၏ထိုစဉ်အမတ်တမဲထွက်ပေါ်လာသောအတန်များကြောင့်ခြေလမ်းများသည်တန့်သွားခဲ့ရ၏မကြမီရှီမျိုးမျိုးအတန်ကြီးတစ်ကောင်ရှီမျိုးမျိုးတန်ကြီးတစ်ခုမျက်တော်ထဲကရှော့ကနေဆိုထွက်လာ၏ငန်းမွေကြီးတစ်ကောင်တည်းအရှိနှံလန်လောက်မကရှိပေလိမ့်မည်ငန်းမွေကြီးသည်ဒေါသတကြီးဖြင့်ပါပြင်ကိုထောင်ကလမ်းကိုပိတ်ဆို့ပြီးတော့ရက်နေသည်ဆက်ရည်မတော်နိုင်စီရန်ခန့်အတာပြုတ်လုထားသည်တုတ်တာကငန်းမွေကြီးကိုတုံလုံးမှုကင်းမဲ့သောမျက်နှာမူရာဖြင့်ကိုလမ်းကိုသွားပါငါဟာမင်းရဲ့ရန်သူမဟုတ်ဘူးဆိုတာမသိဘူးလားထိုတို့ပြောလိုက်သည်နဲ့ငန်းမွေကြီးသည်နေရာမှာချက်ချင်းပဲလှည့်ထွက်သွားခဲ့၏။လာရလမ်းအတိုင်းပင်မျက်တော်ထဲကိုတိုးဝင်သွားခဲ့၏။ထို့နောက်ဆက်ပြီးတော့ရှောက်လာခဲ့သည်။တနေရာသို့အရောက်လျင်ကျေလောင်သာသောဟင်းဟောက်တန်ကြီးနှင့်အတူကြားဟင်းတန်တစ်ခုကိုကြားလိုက်ရသည်။ကမူအကွက်တစ်ခုမှဂျွန်းပြစ်ပြီးတော့ထွက်လာခဲ့သောထို900ကြားကြီးတစ်ကောင်ပင်တည်းတုတ်တာနှင့်တက်တက်မလမ်းမကန်းလောက်တွင်ကျလာခဲ့၏။
ကြားကြီးသည့်ပါဇက်ကြီးကိုအဆွဲဖွေးဖွေးပေါ်သည့်အထိဖဲဟကမန်ဖီလျက်ရှိသည့်တုတ်တောက်ကိုခုံအောင်မလို့ပင်ငါလန်ငါသွားတာနှောက်ရက်မပေးပါနဲ့ကွာငါဟာမင်းရဲ့မိတ်ဆွေပါအဲ့ဒီတော့ငါ့ကိုကူညီတဲ့အနေနဲ့လမ်းဖဲ့ပေးပါလားတုတ်တောက်ဤမျက်နှာကကြည်လင်နေသလိုအတန်ကလည်းကြည်လင်စွာပင်ထွက်ပေါ်လာခဲ့၏ကြားကြီးသည့်တုတ်တောက်ကိုစူးစိုက်ကကြည့်နေပြီးမှနောက်ကိုဖြည်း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 နဲ့ဆုတ်သွားခဲ့တော့သည်တဖြည်းဖြည်းနဲ့ခီးဆက်လာခဲ့ရာမိမရောက်ဘူးသောနေရာဖြစ်၍ပို့ပြီးသောတတိထားနေရာသည်လမ်းသည့်အိမ်မက်ထဲကအတိုင်းပင်ဖြစ်၏တို့တော့တပင့်ကြီးငယ်များကပို့ပြီးသောထူထပ်ပို့ပြီးသောမှောင်နေသည်နေထွက်နေပြီဖြစ်တော်လဲညတဝက်လောက်သည့်အထိစိုးမိုးနေသလိုပင်တုတ်တာဤစိတ်ထဲမှာတီးခြားကဘာတစ်ခုကိုချက်ချင်းရောက်လာသလိုပင်ကဘာစိမ့်ဒေတာစိမ့်ဟုရင်ထဲမှာခံစားမိသွားခဲ့ရ၏မိမိနေသောကြေးရဝန်းကျင်နဲ့တီးခြားဖယ်ထုတ်လိုက်သလိုပင်အကြောင်းတစ်ခုခုကြောင့်ခြေလမ်းတွေကအလိုလိုပင်ရပ်တန့်သွား၏ဒီနေရာဒီနေရာလောက်ပဲမမိနိုင်အောင်စဉ်းစားပြီးဟိုဒီကိုလိုက်ပြီးတော့ကြည့်လိုက်တော့ရှေ့တတဲကိုမလှမ်းမကန်းလောက်စီတွင်မြင့်မာကြီးထွားသောကိုလုံးကြီးကိုကိုထဲကြီးကိုခောက်ဝါဝါအနေထားပြီးတွေ့လိုက်ရ၏လွန်စွာမှကြီးမားသောတပင်ကြီးတပင်တည်းတုတ်တာသည်အိမ်မက်ထဲကအတိုင်းနေရာအတိအကျပြီးတပင်ကြီးကိုတွေ့လိုက်ရပြီထို့ကြောင့်ခြေလမ်းတွေကပူပြီးတော့တလလာခဲ့သည်အနောက်အရှက်အတားရှိမရှိပဲတပင့်ကြီးစီကိုချက်ချင်းလိုပင်ရောက်သွားခဲ့၏အနီးကိုရောက်ကမှအပင်ကြီးကပူပြီးတော့ပင်ကြီးမားနေသလိုဤများနောက်ကြီးမားသည့်အပင်ကြီးမျိုးသည်ဤကဘာတွင်မိသည့်နေရာမှရှိလိမ့်နိုင်မည်မထင်ဘာပင်ကြီးမှမသိအရွက်အခက်လက်များကလည်းဖပါဝုံဝွေရှိနေကြ၏ဤပင်ကြီးတက်တန်သည်မြင်းမြကြာမြင့်ခဲ့ပြီလေခလန်လာမှလည်းစံချောင်းကြီးတစ်ခုကိုလည်းမမျော်လင့်မဲ့တွေ့လိုက်ရသည်ထိုးစင်းမှပင်အလင်းအားကတဖြည်းဖြည်းနဲ့တက်လာ၏ဝန်းကျင်ကိုထင်သာမြင်သာရှိလာခဲ့၏အမောင်ကပလာကြီးကိုတူးတယောက်ကလက်နဲ့ဖယ်ရှားလိုက်သလိုပင်တပင့်ကြီး၏သဏ္ဍာန်ကလည်းပို့ပြီးတော့ထင်ရှားလာခဲ့၏အရွက်များကသုံးမြောက်ပုံသဏ္ဍာန်ဖြစ်လာ၏ဤကဲ့သို့သောပုံသဏ္ဍာန်မျိုးကိုမိသည့်ပေမျိုးကမှမမြင်ဘူးအရွက်ဖျားကအောက်ကိုမကြွေကြအကြွေရက်များကိုလည်းမမြင်မိအနှိမ့်ဆုံးကိုင်းစီကတရွက်တရွက်ကိုစွတ်ခူလိုက်၏လက်တဝါခန့်ရှိ၏တရွတ်စိမ်းဤအကျော်များကရှက်ဖြာနေတေချာစွာကြည်လင်အကျော်စိမ်းများကလက်ဝါချောင်းကိုထောင်ထားခဲ့တဲ့ဘင်းတဘာဝတန်ဖြစ်ပေါ်နေပုံရဤလက်ဝါတန်ပေါ်နေသည်ရှီလူကြီးသူမများပေါ်ခဲ့ဘူးသည်ဇဗူဒီယာလက်ရတောင်ကျွန်းတွင်ဗုဒ္ဓလမ်းစဉ်ကိုလိုင်းနာကျင့်ကြံကြသောသူတို့အတွက်အထောက်အပံ့ပြုရာတိယတနာအမိရှိအပင်မျိုးပေါရွက်တတ်သည်သို့တော်ရင်းပင်ကြီးကိုမြင်သူမှမြင်ခွင့်ရသည်နှစ်ပေါင်းထောင်ချီမကတည်ရနေသောတိယသနာပင်ကြီးကိုပဋ္ဌာန်းဆက်ရှိသူများသာမြင်တွေ့နိုင်၏ဘဝများစွာကပြုခဲ့ပူသောအကျင့်တရားများယုံကြည်ဆွဲလမ်းမှုကိုးကွယ်မှုများနှင့်ပြုခဲ့ပူသောအကြောင်းတရားထိုအကြောင်းတရားများနှင့်နှီးနွယ်သောပုဂ္ဂိုလ်သောပုဂ္ဂိုလ်များပင်ဖြစ်သည်တုတ်တာသည်ထူးခြားသောတိယကိုအင်းကြီးအိတ်ထဲသို့တရုတ်တသေးပင်ထည့်လိုက်၏ထို့နောက်တပင်ကြီး၏တစ်ဖက်ကိုလှည့်ပြီးဝင်သွားခဲ့၏ထိုအခါအပင်ဤအောက်ခြေတွင်တက်ခေါင်းပေါက်ကြီးတစ်ခုကိုမမျောလင့်မဲ့တွေ့လိုက်ရသည်အပဝကလူတကိုယ်သာသာဝင်ရတော်လဲအနှဲငယ်နှိပ်သည်လူကြီးမျက်နှာနဲ့ကလေးကုံလုံးပါရှင်မျက်နှာချူချူနဲ့လူပုကလေးကိုတွေ့ရလိမ့်မည်ဟုစောင့်ကြည့်နေမိတို့တော့စိတ်ထင်နဲ့မျောလင့်ချက်ကတခြားစီဖြစ်နေသည်တက်ခေါင်းခြေထဲသို့ဝင်ရန်ဆုံးဖြတ်လိုက်သည်အဝမှပင်မိခတ်ကြောင့်နဲ့ဖျောင်းနိုင်ကြီးကိုမင်းကြီးလိုက်ခါကိုလေးဘတ်ထောက်မတက်ညွတ်ကဝင်လိုက်မိရသည်ဂူထဲမှအောက်တူတူပုတ်ဝါးနှံ့များထွက်လာလိမ့်မည်ဟုထင်ရသည်သို့တော့အထင်နှင့်အမြင်ကတလွဲစီတစ်ဥတစ်ဖုများဆေးပင်များကိုစုပေါင်းပြီးကြိတ်ထား၍ထွက်လာသောရနက်မျိုးကိုသာရသည်တက်ခေါင်းကြီးထဲကိုရောက်တော့ကောင်းစွာပင်မတက်ရက်နိုင်အောက်ချိန်မှလည်းပြောင်တလင်းခါကရှင်းလင်းနေတစ်ရွတ်တစ်ဆွေအမိုက်တရိုက်များရှိမနေသည်ကတော့အာဟောင်းတင်းစရာဤပင်ကြီးကသူတို့စင်တို့စုပေါင်းပြီးအလုတ်လုတ်ကြသည့်ဆေးပေါင်းကကူကြီးလည်းဖြစ်နိုင်သည်မိမိတို့ရွာသူရွာသားများဤကူကြီးနဲ့ပတ်သက်ပြီးမြင်ဘူးကြားဘူးတွေ့ဘူးသည်ဟု၍တစ်ချိန်တစ်ခါမှမရှိခဲ့ဘူးမပြောဘူးကြဲကြတုတ်တာဤစိတ်ထဲတွင်မိမိကိုမမြင်နိုင်သောမျက်လုံးများကအားလုံးစုပြုံပြီးကြည့်နေကြသည်ဟုအထင်ရှိလာ၏သို့တော်စိုးရိမ်စိမ်းမဖြစ်ပေါ်ပဲရင်ထဲမှအလိုလိုပင်ငြိမ်အေးမှုကိုရနေသည်လမ်းကိုမှတ်မိနေသလိုဆက်ပြီးတော့လျှောက်သွား၏ဖျောင်းနိုင်မီလင်းရောင်ကပို့ပြီးတော့လင်းနေသလားဟုထင်နေမိ၏ဂူကြီးသည်အလင်းပြန့်သောဖြင့်အလင်းနှစားမကဖြစ်ပေါ်နေသည်ပဲလားမြေပြင်သည်အနှဲငယ်နှိပ်စင်သွားခဲ့ကလှေကတိလေးကိုတွေ့လိုက်ရ၏
ဒါကိုလည်းသူမှတ်မိနေသည်အောက်ကိုညင်သာစွာရှင်းလာခဲ့၏တပ်ပင်ကြီးပင်စီနေရန်မဟုတ်တော့ကြောက်သားနေရန်ကြီးတစ်ခုဖြစ်နေ၏ထိုကတပ်ပင်ကြီးအောက်သို့ရောက်တော့ရောက်သွားပြီဖြစ်ကြောင်းသိသွားရ၏ဂူကြီးတံတံပြပြောင်းလဲသွားခဲ့လျာအိမ်မက်ထဲမှထက်အနှဲငယ်ခြားနားသွားသည်အကြောင်းမှာအပိတ်သဘောမျိုးမဟုတ်ပဲလှိုင်လမ်းကြောင်းတစ်ခုကိုတွေးလိုက်ရတော့ကြောက်တယ်ထို့ကြောင့်ဆက်ပြီးတော့ရှောက်သွားခဲ့ကဆေးပေါင်းနှံကတင်းတပြန့်ပြန့်နဲ့ရှိနေတော်၏ဂူထဲမှာလဲတင်းတင်းမြတ်သောအေးအေးဓာတ်ကိုရလီတနေရာကိုရောက်တွင်သဘာဝအလျောက်ဖြစ်ပေါ်နေသောသွေးထွက်ဂူလိုင်များကိုတွေ့ရ၏မီးထုပ်ကိုမြောက်ကန်ပြီးတွားကြည့်ရာကြောက်ပြားများကြောက်ဆုံများကြောက်ကြည့်ပွဲများကိုပါတွေ့လိုက်ရ၏ခြောက်တွေ့သောဆေးပင်အချို့လဲကြောက်ပြားပေါ်မှာရှိနေ၏သူတော်စင်များအလုလုကြသည့်နေရာဖြစ်မိထင်၏ရင်းနေရာမှခွာပြီးလှိုင်လမ်းကြောင်းအတိုင်းဆက်၍ရှောက်လာခဲ့ရာရှေ့တော်လန်းလန်းတွင်သဏ္ဍာန်တစ်ခုကဖြတ်လျှောက်သွားသည်မိကိုမြှောက်ကြည့်လိုက်သောအခါဘာမှမရှိအမှောင်ကြောင့်အာရုံမှားသည်ဟုပင်ထင်မိလိုက်သည်တိုးတော်အရေးသဏ္ဍာန်တော်များများသည်သွာလာနေသည်ဟုပင်ထင်နေစေတနည်းအရာကိုအရောက်တွင်ခြေလမ်းကတန့်သွားခဲ့ရသည်ရှေ့တက်တဲ့စီဂူလိုင်ကြီးထဲဝင်ကြောက်သားစပိုးကြီးထပ်၌တထောင်တသာအရွယ်ရှိငွေတတလေးတစ်လုံးတတအဖုံးထပ်မှာတော့မွေတကောင်ရှိမနေပါခလေးကိုလုံးနဲ့လူကြီးမျက်နှာရှိသောလူပုကလေးကိုလည်းမတွေ့ရငန်းတော်ကြားကြီးကိုလည်းမတွေ့ရဤကအိမ်မက်နဲ့အနှဲငယ်ကွာခြားချက်များပင်တဲ့တုတ်တာသည်ငွေတတလေးဘုတ်ကိုလက်ကရောက်သွားခဲ့သည်မိမိအိမ်မက်သည်ဤနေရာမှပင်အဆုံးသတ်ခဲ့သည်မဟုတ်ပါလားယခုလည်းအဆုံးသတ်သွားမည်လားပြောင်းလဲခြင်းမရှိထို့ကြောင့်ဖျောင်းနိုင်ကိုတစ်တာနာကတ်ကတော့ခတ်မထားသောဖုံးကိုဖွင့်မိလိုက်၏အမျိုးမိခတ်မှန်း၍မရသောမြည်သည့်ယနံ့ပြောရမြသောယနံ့ကငွေတစ်တာလီတာမှထောင်ခန်းစုထွက်လာခဲ့၏သူတွေ့လျက်သည်ကအထက်လရှိနေသောရွှေပရပိုက်ငွေပရပိုက်များရိုးရိုးပရပိုက်များကွန်းသီးလုံးကကြီးမားသည့်ပရိကြီးကတကုံငွေကျောက်နှစ်ခုကျောက်ကိုဖွင့်ကြည့်ရာအထဲတွင်ဝါရွှေသောအရောင်ရှိသည့်လုံလုံလေးတစ်ခုကိုတွေ့လိုက်ရသည်နောက်ကျောက်တစ်ခုတွင်ထိုအတိုင်းပင်သို့သောရင်းအလုံးလေးကတော့ငွေရောင်ဘက်ကိုအရောင်လွတ်နေကပို့ပြီးတော့တောက်ပြောင်နေသည်ဟုထင်မိကြေးကျောက်ကလေးတစ်ခုကအနှဲငယ်သေးသည်အဖုံးကိုဖွင့်ကြည့်လိုက်ရာဗရားရောင်တလက်လက်ပြထွက်နေသောပြာမုံများကိုတွေ့လိုက်ရသည်ဓာတ်ပြများပင်ဖြစ်လိမ့်မည်တုတ်တာသည်ဖျောင်းနိုင်ကိုကြောက်စပွဲထက်တွင်စိုက်ကငွေတက်တာလေးထဲမှရွှေပရိုက်ကိုထုတ်ယူပြီးတော့ကြည်သည်တစ်ချက်ပြီးတစ်ချက်ကြည်သည်ဖတ်ရှုသည်ကောင်းကောင်းဖတ်တတ်နေသည်ကိုမိကိုမိမိအံ့ဩသင့်နေမိသည်ရွှေပရိုက်ကိုအစဆုံးဖတ်ရှုပြီးတော့အခါငွေပရိုက်ရိုးရိုးပရိုက်များကိုစိတ်ဝင်စွာဖြင့်အားလုံးကိုဖတ်ရှုသည်ဒါငါ့အတွက်ပဲငါနဲ့ထိုက်လို့ငါရတာပဲစိတ်ထဲမှအပြောင်းအလဲတစ်ခုဖြစ်သွားခဲ့ရသည်အချိန်ကိုကောင်းကောင်းအသုံးချရပြီတော့မည်ဤ provide ထဲမှအကြောင်းအရာများကိုအသေးစိတ်လေ့လာရန်အချိန်ကမရှိတော့ယခုပြည်လင်ဤကူထဲမှမြင်မြတ်ကြာသွားခဲ့ပြီလည်းမသိအိမ်တို့ပြည်ရန်ပြင်ဆင်လိုက်သည်ထိုနေ့မှစ၍တုတ်တာသည်အိမ်မှမကြာခဏပျောက်သွားခဲ့ရ၏မိခင်ဖခင်ကတခါတည်းရန်တွင်စိတ်ပူပြီးတော့ရွာဦးစီသည်မန်ပြေရန်ပြေဘက်စီကိုတွားကြည့်သည်တုတ်တာကိုမတွေ့တနေ့လုံးပြောင်းနေပြီးမှညမုံချုံမိပါပဲပြန်ရောက်လာတတ်သည်သားဘယ်ကိုသွားနေတာလဲမိခင်မဝင်မိကမေးတော့ဒါအဝေးကြီးမသွားပါဘူးအမေဟိုဟိုတီတီပါပဲစကားကိုမယုံမလင်ပြောတတ်သည်မိဘကြီးအလုတ်ကိုလည်းဝိုင်းပြီးတော့ကူအလုတ်ကန်လည်းမပြတ်သုံးလေးရက်စာလှုပ်ရမိလုတ်ကိုတရက်ထဲနဲ့ပြီးအောင်လှုပ်ပြီးတခါတရံမှပျောက်ပျောက်သွားတတ်၏တုတ်တာမြည်သီးဘက်ကိုထွက်သွားသည်ကိုမသိမသာစောင့်ကြည့်နေကြကြတော့လဲသူတို့မိပျောက်သွားသောအချိန်မှပင်တုတ်တာကမရှိတော့မြည်သီးချိန်ကထွက်သွားခဲ့မှပင်မသိတော့အိမ်ကထွက်သွားတာလည်းမသိပြန်ရောက်သည်ကိုလည်းမသိငါသားလေးလည်းဘယ်ကိုရောက်နေတယ်လဲမသိဘူးအခုတတိကိုပြန်မလာသေးဘူးအမေသားအိမ်ပေါ်မှာလေတုတ်တာကြီးအတန်ကိုကြားလိုက်မှအိမ်ပေါ်ကိုရောက်နေပြီဖြစ်မှသိလိုက်ရရင်အိမ်သားတွေတမျောမျောနဲ့ရှိနေကြသည်ထဲကမိတို့ဝင်လာခဲ့သည်မသိအိမ်ထဲကိုပဲရောက်နေခဲ့ပြီတို့တော့တုတ်တာကိုမိသူကားအမစူပူခြင်းမရှိကျိန်မောင်းမှုကိုလည်းမပြုကြမိကသူ့ပြည်သားနဲ့သူလောကကြီးထဲကိုရောက်လာခဲ့တာမွေးလာကလေးကထူးခြားမှုရှိတယ်ငါထင်တော့သူဘလို့ပဲနေနေဘာပဲလှုပ်လှုပ်မှန်တယ်ဒါကြောင့်မပြောကြနဲ့ဥပေါကျော်ကအမြဲတမ်းသတိပေးသည်ပြောလဲပြောစရာမလိုသောကလေးမှန်သိကြ၏တုတ်တာသည်အရွယ်လေးနဲ့လှုပ်ဝှက်ချက်တစ်ခုရှိနေသည်ကိုသိထားကြ၏မိခင်မဝစ်မိကတော့မိခင်ပြီပြီဝမ်းနဲ့လွယ်ပြီးတော့မွေးထားရသည့်သားပေဖို့စိုးရိမ်စိတ်တော့ရှိသည်
ရောင်ကိုလည်းအမြဲတမ်းမအကြအနှံ့ထုံးကစီကိုဆွဲအောင်လဲလူထသည်အတွက်နှက်ပြောင်နေမုတ်ဆိတ်မွေနေနေများကလည်းရှည်လားလာကကြည်ရသည်မှာတမျိုးကြီးဖြစ်နေသည်ငငယ်ရွယ်လေးနှင့်တိကျက်မကပို့ပြီးတော့ရှည်လာခဲ့ရင်အကြည့်ရဆိုးပေလိမ့်မည်တားရဲ့မုတ်ဆိတ်တွေကအခုတော့ပို့ပြီးတော့ရှည်လာခဲ့ရင်ကြည်ရဆိုးလိမ့်မယ်မမေတော့ငှက်သားလေးရုပ်ဆိုးမကိုစိုးရင်တည်းအမေကလည်းအခုချိန်မှာဒီလောက်ပါပဲဒီထက်ပို့ပြီးတော့မရှိပါဘူးကဲတာအသက်ကြီးလိုက်ရင်တော့ဒီလောက်ထိရောက်လာလိမ့်မယ်ဟဲ့ဟဲ့ရေမောကလက်နဲ့ရင်ညွှတ်ထိပြကင်းတခါတရံမှာမိခင်နဲ့ဖခင်တို့ကိုနောက်ပြောင်လေးရှိသည်အဖိုးနဲ့ဖွားကိုတော့မနောက်ပြောင်တတ်အယုသေးတမ်းပြီးစိုးရိမ်လာမသည်ရင်းနှီးစွာတော့ဆက်ဆန့်သည်တုတ်တော့ဒီအောက်ထပ်မှာအိပ်သည်တခါတရံမှာအိပ်ဆက်သည်ဟုမထင်ရမိခွက်ထုံးကငိန်သက်နေတတ်သည်ညတညတွင်ဥပေါ့ကျော်ကအိမ်ပေါ်ထပ်မှာအောက်ကိုစကားနောက်ဖေးဆင်းသွားရင်တကောင်ကျော်နေပြီတုတ်တလေးအခန်းထဲမှာမီးလင်းရောင်ကိုတွေ့မြင်ရပြီးတကားကိုတော့ပိတ်ထားသည်ထင်ရန်ပေါင်းမှမတိမတချောင်းကြည့်မိရာတုတ်တသည်ဆွေပရပိုက်တစ်ချက်ကိုစူးစိုက်ကဖက်လျက်ရှိနေသည်ဟင်သူ့လက်ထဲကပရပိုက်တစ်ခုပဲဒါပေမဲ့ဆွေပရပိုက်ပဲသူဘယ်ကရလာပါလိမ့်ဥပေါ့ကျော်အံ့ဩတင့်သွားခဲ့ရပြီးဆွေပရပိုက်လိုမျိုးမျိုးကထူးခြားသောမှတ်တမ်းများကိုရေးသားတတ်သည်တိတ်တိမဟိတ်တိပုံကူများ၏မှတ်တမ်းများသည်ဆွေပရပိုက်ငွေပရပိုက်ကြည်ပရပိုက်များထဲ၌ရှိတတ်ကြ၏ထိုပရပိုက်များသည်အထူးလုံခြုံသောနေရာများ၌သာလှုပ်ဝှက်စွာထားတတ်သည်ဟုသူကြားဘူးသည်တုတ်တကမိကဲ့သို့အကြောင်းဖြင့်ရလာခဲ့သည်လည်းမသိဥပေါ့ကျော်သည်တုတ်တကိုအနှောက်ယှက်မပေးလိုဒီနောက်ပိုင်းမှလည်းဘာမှဆိုအားလုံးကိုမသိချင်အောင်ဆောင်ခဲ့၏နောက်ပိုင်းတွင်အိမ်နောက်ဘက်တနေရာ၌မျက်ပင်ပေါင်းပင်များကိုဓာတ်တလက်ဖြင့်ရှင်းလင်းလျက်ရှိသောတုတ်တကိုဖခင်သားလာကသာဒီနေရာကိုဘာလို့မလုပ်လဲအလုံးမလုံးလို့ပါအလုံးလုံးမလို့ပါအဖေတုတ်တာကဖခင်ကိုပြုံးပြီးကြည့်ပြီးတော့ပြောရင်ကိုတာလာကဆက်မမေးတော့သူပါဝိုင်းပြီးကုညီတော့ရှင်းပေးရင်အဖေမလုံးပါနဲ့တားပါတာတာလုံးပါမယ်ရပါတယ်တားရဲ့တားတယောက်တည်းဘယ်နိုင်မလဲမကြမီထိုတရက်တွင်မှပဲခိုင်ခန့်လုံကြုံတော့တဲလေးတစ်လုံးဖြစ်သွားခဲ့ရင်ထိုတဲလေးကိုဘာသုံးပြုမလဲမေးတော့နောက်၃ရက်ကြာတွင်မိသွေးများဖားဖို့တစ်ခုနဲ့အတူအကြိတ်ထိုးတော့လုံများဇလုံးခွက်ရောက်များကတဲတွင်မှရောက်ရှိနေခဲ့၏ထိုခါကျမှတုတ်တမီသည့်အလုပ်ကိုလုပ်မလဲဆိုတာအားလုံးသဘောတောက်ပသွားခဲ့ကြ၏အလိုတော်သားကငငယ်လေးရှိသေးတာဒီလုပ်တွေကိုလုပ်တော့မလို့တဲ့ဒါဝါသနာပါတဲ့အချုပ်လူကြီးတွေလုပ်ကြတာပဲသားကစိတ်မမှန်သေးရဲ့လားကြည့်ပြောကြပါဦးဩမဟွေမီရဲ့ဒီလောက်ကြီးလဲစိုးရိမ်မနေပါနဲ့သားရဲ့စိတ်ကပုံမှန်ပါပဲလူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်ဒီအလုပ်မျိုးကိုစိတ်ဝင်စားကြတာပဲမဟုတ်လားပို့ပြီးတော့တော့စိတ်ကငြိမ်သေးတယ်မင်းသားကိုမဟန့်တားလိုက်နဲ့နော်စိတ်နှောက်ရဖြစ်သွားအောင်မယ်ကိုတာလာကဖြောင်းဖြားသည်မဝင်မင်းကတက်ပြင်းကတွင်တွင်ချမိတော့သည်ဟုတ်ကဲ့တတိယပိုင်းလေးတို့ကိုတော့ဒီမလောက်တည်းပဲကျွန်တော်အဆုံးသတ်လိုက်ပါစေစာအုပ်ကနည်းနည်းလေးရှိတော့ကျွန်တော်လည်းဖတ်ရတာနည်းနည်းမောတယ်ဗျဟုတ်ကဲ့နောက်နေ့အစ်တစ်တင်တာတည်ရအောင်လို့လည်းလာရောက်နားဆင်ပေးကြပါအောင်လို့ပရိသတ်အားလုံးကိုတောင်းဆိုချင်ပါတယ်